ကျွန်တော်နေခဲ့သောမက်ထရစ်ကျောင်းကြီးသည်စီကန်ကြီးသည်ဆရာဆရာမများသည်ကရင်လူမျိုးများဖြစ်ကြ၍ခရစ်ယာန်ဘာသာဝင်များလည်းဖြစ်ကြသည်ကျွန်တော်ကမြန်မာဗုဒ္ဓဘာသာတူဖြစ်သည်တို့ရရင်ကရင်ခရစ်ယာန်များဖြစ်ကြသည့်ကျွန်တော်ဆရာဆရာမများကိုတသက်မမြင်နိုင်သူတို့အတ္တမဝဝဖြစ်သည်တပါးရှင်များကိုဆိုသောအတ္တဝဝသည်ကောင်းကင်ဘုံအထိပြန်ဆွေဝင်လက်တသားသည်ဟုထင်ရ၏တပည့်များကိုချွတ်မော်သောအခါ၌သူတို့လက်များသည်တိတိုးညင်စားသောသူတို့အတန်နှင့်ဖြူစင်ယူသားသောမျက်နှာများ၌မိဘခင်များကိုအပြည့်အဝဖွင့်နိုင်စေရှိကြသည်ဤသို့ကျင်နာရွရတတ်တကယ်သူစီကံကိုလည်းပိုင်နိုင်စွာကင်တတ်ကြသည်ထိုစဉ်ကကျွန်တော်ဆရာဆရာမများအမြင်တွင်ချမ်းသာသူ၏တာသမီရှင်ရဲ့သူ၏တာသမီဂုံနိုင်သူ၏တာသမီဟုကွဲပြားချမ်းသာခြင်းမရှိတာတော်သူကိုချစ်ခင်သည်စီကံယူသည်သူကိုမြှောက်စားသည်သူတို့အားလက်ဆောင်ပနာပေးရမည်ဝိဇ္ဇာခရစ်စမတ်နှင့်နှစ်ဦးခါများတွင်လဲဇာတော်ကစီကဲရှိသောသူတို့တစ်ပည့်များကိုသူတို့ကဗကြီးကတ်ကပြားလလလေးများနှင့်ဖေကျူဖြူနီပြာဝါစီအပ်သောကစားစရာများလက်ဆောင်ပေးတတ်ကြသည်ဆာမကျိုးသားသူစီကဲဖြစ်သူများဆိုရင်လဲချိန်လုံးဖြင့်ခက်ဆက်ဆက်လေးရိုက်ဆုံးမတတ်သည်ကျွန်တော်တို့အတန်းတွင်ဇာလဲကျိုးစား၍စီကဲလဲရှိသဖြင့်ကျွန်တော်တို့ဆီယာမမအီးများ၏အချစ်ဆုံးတပည့်သုံးဦးရှိပါသည်တယောက်ကဂါဝန်နပပကိုသာအမေရဲ့ဝတ်နိုင်သောအမလီခေါ်ကရင်မာလေးဖြစ်သည်။ခြားတယောက်ကမြူရင်းမှဓပုံဆရာသားနှိမ့်မောင်ဖြစ်ပြီးကျင်းတယောက်ကကျွန်တော်ကိုယ်တိုင်သာဖြစ်ပါ၏။ကျွန်တော်တို့သုံးဦးစလုံးတဦးပေါ်တဦးချစ်ခင်ကျင်နာကြသည်။ထိုနေ့ကမိခိုင်နှောင်းသဖြင့်ကျွန်တော်တို့အရိုက်မခံစဘူးခံရသောအခါအမလီသည်မျက်ရည်လေးဆင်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 းဖြင့်လှားရှာ၏။မောင်ရနေရခင်ရတာငါစိတ်မကောင်းပါဘူးဟဲ့နင်းကလည်းဘာလို့ကြောက်နောက်ကြနေရလဲဟဲ့ငါတမင်နောက်ကြတာမဟုတ်ပါဘူးအမလီတစ်ဖက်သားကိုကူညီနေတာနဲ့နောက်ကြတာကျွန်တော်ကထို့သူစကားချီ၍ဖြစ်ခဲ့သမျှကိုအမလီကိုပြန်ပြောသည်ကျွန်တော်စကားဆုံးသောအခါအမလီသည်သူ့အတန်ဝဝဲလေးဖြစ်ဆူတောင်းနေသည်နင်းကအဲ့ဒါတွေဘာလို့အကုန်ဆရာမကိုမပြောပြလဲအင်းလီနင်းကတစ်ဖက်သားကိုကူညီတာပဲဖျားသခင်ကောင်းချီးပေးပါလိမ့်မယ်အမလီကခရီးယမလေးပြပြထွန်းတို့ဆူတောင်းပေးတော်လေးညီမောင်ကမူတမျိုးဆိုသည်ကျွန်တော်တငယ်ချင်းညီမောင်ပြီးဂရုံးဆန်တော့ဖိုင်ရွှေရွှေလေးနဲ့ပင်ဖြစ်သည်မမေတမျကျွန်တော်တို့ဒုတိယနဲ့ရောက်သည့်အထိညီမောင်ပြီးသူ့အမေနဲ့အမကလိမ့်ပေး၍ဟုဆိုကမျက်နှာ၌တနခါလေးရဲ့ကြောင်းတက်သည်ကျွန်တော်တို့ယောက်ျားလေးများမှဘောင်မီတိုလေးများဝတ်ကြသည်သူကမူကလမရဲ့လုံးကြီးအစိမ့်ကွက်နဲ့ဖယံစပို့ရှက်လေးများကိုဝတ်တက်သည်ကိုလည်းတွေ့ရသည်ကျွန်တော်အရိုက်ခံပြီးတော့အခါငိမ့်ပေါင်လာတွေ့၏ယခုအခါသူတည်တနခါမလင်းတော့တော့လေသူမျက်နှာလေးမှာဖြူဖြူရော်ဖြစ်နေသည်အတ္တမှာတဝင်းနေသဖြင့်ကျွန်တော်ထက်သူအရိုက်ခံရဟန်ပူတည်သည်မင်္ဂဘာလို့ရိုက်ခံရအောင်လုပ်တယ်လဲခွငိမ့်ပေါင်ကတမင်တော့ဘယ်ရိုက်ခံချင်ပါမလဲခွအေးလေဒါပေမဲ့မင်းမရိုက်ခံရတော့ဟုတ်ကြိုင်းတို့အေဒီတို့အောင်ကြီးတို့ကတိတ်တဘောကြနေတယ်သူတို့ကတဘောကြမှာပေါ့သူတို့ကအမြင်ရိုက်ခံနေရတဲ့ကောင်းလို့ဆိုတော့တို့ကိုပင်နာလိုပါမလဲအေးလေအဲ့ဒါကြောင့်ငါပြောတာသူတို့သဘောကျအောင်မင်းကအရိုက်ခံရအောင်ဘာလို့လုပ်ရတယ်လဲကျွန်တော်ဒီအရိုက်ခံစည်းကြနာနေစင်းဖြစ်စိတ်တူနေတော့ကြောင့်မင်းမောင်ကိုဖုတ်ပြန်ပြောသည်သူတို့သဘောကျကြမကြကြငါခင်းဆိုင်ဘူးမင်းကငါလို့အရိုက်ခံရပါစေနဲ့မင်းမောင်စိတ်ဆိုးသွားသည်ငါကအကောင်းပြောတာပါအေးပါခင်းဆိုင်ချင်လဲနေပေါ့သူတို့ဘယ်တော့မှအရိုက်ခံရသည်မိမကသူ့ကိုယ်သူယုံကြည်စွာပြောသည်သူရရင်သူရောကျွန်တော်ပါမကြမီရိုက်ခံကြရသည်မိခိုင်နှောက်၍ပင်သည်ဤကြောင့်ကိုကျွန်တော်ရှင်းပြပါမည်မူမကုံမီတနေ့၌မူမီကအအေးဘက်ကကျွန်တော်ဖျားသည်ကျွန်တော်ဖျားတော်လဲမိခိုင်တယောက်ထဲသူမဟုတ်သူမလိုက်ချင်သောမြိုင်တို့နှင့်အတူတောင်းတရမည်ကိုစိုးသဖြင့်ဦးလေးကိုဖိုးခင်မှတစ်ဆင့်မိမောင်ကိုမှကခိုင်ကိုအဖို့ပြုစီသည်ငိမ့်မောင်လေးနက်နက်တိုင်းတာဝန်ကျွေးစားခိုင်ကိုဝင်ခေါ်ရှာသည်နှစ်ဦးစလုံးသည်ကျောင်းတော်မသားမီကျွန်တော်ထံသို့ဝင်တွင်မည်ဖြစ်သည်အဖျားကြ၍တက်တာသောတနေ့တွင်ခိုင်ကျောင်းသည်တစ်ဖြစ်စိတ်မချသူကျွန်တော်ကငိမ့်မောင်ကိုမြည်သည်ခိုင်မင်းနဲ့ကျောင်းကောင်းကောင်းလိုက်ခဲ့လားငိမ့်မောင်လေးရုတ်တရက်မပြေးပဲကျွန်တော်ကိုခိုင်ကိုလှမ်းကြည့်နေသည်သူကြည့်ပုံမှာထိတ်လန့်တကြားနိုင်၍စိုးရိမ်ဟန်လေးပြသည်ခိုင်ကသာမျက်မှောင်ကျုပ်ကအမေပေးဟန်ဖြင့်ငိမ့်မောင်ကိုလှမ်းဆူသည်ဖြေလိုက်လေခိုင်ကောင်းကောင်းလိုက်တလားမလိုက်လားဆိုတာထိုအခါငိမ့်မောင်သည်တမပေးထားသောစိတ်ရုပ်တကယ်သူပြပြတလေးဖြစ်ရှာသည်လိုက်လိုက်လိုက်ပါနဲ့ခိုင်ကောင်းကောင်းကောင်းလိုက်ပါရဲ့ခိုင်ကောင်းကောင်းမလိုက်ကြငိမ့်မောင်ငိမ့်မောင်ထစ်ထင်းကောင်းကောင်းဖြေခြင်းအားထောက်ကကျွန်တော်
ရှိမိသည်ခိုင်ကမူမိမောင်ကိုမကျင့်တဲ့ဟန်မတိမတာမျက်စောင်းတစ်ချက်ထိုးလိုက်ပြီးသည်သူတို့အမူအရာကိုကြည့်ကျွန်တော်ကအချိန်မှန်ကိုသိလည်ပြီဖြစ်သည်တဘောကောင်းစိတ်အေးချမ်းသာမြတ်ကြောက်တက်သောမိမောင်ကိုမိခိုင်ကောင်းကောင်းနိုင်မိပြီဆိုရင်တည်းကျွန်တော်အဖျားသက်သား၏နန်းနေသောအချိန်များတွင်ခိုင်၏ချစ်စရာစိတ်ဝင်စားစရာအပြုတ်မှုကလေးများကိုလည်းတွေ့ရသည်သည်နေ့နေ့တိုင်းခိုင်သည်ကျွန်တော်အိမ်ရာသေးကိုရောက်ရလာတတ်သည်ကိုအေးမအေးကိုသူ့လက်ဖွာနုနုလေးဖြင့်ကျွန်တော်နှစ်ဖူးကိုဆန်းကြည့်တတ်သည်လူကြီးတွေလုံပေးသည်ကိုဘယ်ချင်းကအတူဖို့ထားမှမသိတော့ဟောခိုင်ကကျွန်တော်လက်ဖန်ထိတ်ရှိတွေးကြုံများကိုလက်မလေးဖြင့်ထောက်ဆန်းလေးနှင်းတင်းနှင့်အပြားသက်မရှိဘူးဟုလည်းမှတ်ချက်ချတတ်သည်အေဝတရားများပြီးစီးသွားသောအခါခိုင်သည်သူ့ယူလာသောမဂ္ဂဇင်းထဲမှဝတ္ထုများကိုဖျက်ပြသည်ခိုင်သည်ရွှေနှစ်မလိုက်အောင်မြမစားတော်သည်မဂ္ဂဇင်းထဲမှပါသောဝတ္ထုများကိုပြပြတတပြပြတတတန်နေတန်ထားနှင့်ဖျက်ပြယုံသာမကမှဲ့ညံလေအလွန်ကောင်းကဇလန်းများကိုစီပါစီကပကုံးပြပြဆုံဆုံပြန်ပြောနိုင်သည်ခိုင်ယူလာသောမဂ္ဂဇင်းမှဒဂုံမဂ္ဂဇင်းဖြစ်သည်ခိုင်အများဆုံးဖတ်သောဝတ္ထုများမှကြောက်လန့်ဖွယ်ကောင်းသမျှစိတ်ဝင်စားဖွယ်ကောင်းလာသောမှော်ဆရာဇလန်းတယင်းတစီဝတ္ထုများဖြစ်သည်ကျွန်တော်ဤဒေါသဦးကြီးထံမှတရေတစီများအကြောင်းမကြားရသည်မှကြာပြီးသူရရင်ခိုင်ဖက်ပြသောတစီတရေဝတ္ထုများမှဒေါသဦးကြီးပြောပြသောပုံမြင်များထက်အဆက်ပေါင်းများစွာပိုမကောင်းမွန်သည်ကျွန်တော်မမိသည်မခိုင်ပထမဆုံးဖက်ပြသောဇလတ်မှကြောင်မြူတီအကြောင်းဖြစ်သည်ဝတ္ထုတွင်ဇလတ်ဤဖခင်သည်တွဲဆောင်မြကြီးတကောင်ဤမျက်လုံးတွင်မှအမြူတီရသည်အမြူတီအစမ်းကြောင့်ဇလိုက်ဖခင်သည်ဓာပိထုတ်ပြီးတနက်ပြီးအားလုံးပြီးသည်ဆိုသည်ဇလိုက်ဖခင်တည်သောအခါဦးလေးဖြစ်သူကကြောင်မြူတီကိုခိုးခွဲယူလိုက်သည်ညမကြာမီရင်းဦးလေးပါတည်ဆုံးလေရာမတည်ဆုံးမီတွင်သည်ကြောင်မြူတီကိုမျိုးချလိုက်သည်တူ၏ဦးလေးကိုမြေမြုပ်ပြီးအတန်ကြာသောအခါဇလိုက်သည်ညနေတကောင်ရ၌တင်းကျန်းကုန်းကိုသွား၍တယောက်ထဲအလောင်းကိုဖော်ယူသည်အခေါင်းကြီးပေါ်လာ၍အဖုံကိုခွင့်လိုက်သောအခါအလောင်းကောင်ကြီးသည်လုံးတုံထထိုင်သည်ဟုဆို၏အလောင်းကောင်ကြီးမှာပုပ်ပွားဖောင်းရောက်နေသည်သူရတဲ့မျက်လုံးတစ်ဖက်မှာမတည်သေးပဲပူးကြောင်ပြူးကြောင်ပွင့်လင်းနေသည်ဟုဆို၏တစ်စက်မှလည်းတဟိဟိကြီးတန်လဲဆို၏ထိုပွင့်လင်းရှင်တန်နေသောမျက်လုံးထဲမှကြောင်မြူတွေရှိသည်ဟုဆို၏ဇက်လိုက်သည်ထိုမျက်လုံးကြီးကိုကိုယ်ယူထိုးပေါက်ရန်ချစ်ကပ်လိုက်သည်နှင့်တပြိုင်နက်အလောင်းကောင်ကြီးသည်ထ၍ထိုင်သည်ဆို၏ဇလိုက်မှာကြောင်အလန်အနှင့်ထွက်ပြေးရာတင်းငုတ်တို့တစ်ခုနှင့်တိုက်မိပြီးလဲကြသားခိုက်အလောင်းကောင်ကြီးကခွာစီးလိုက်သည့်ဖြင့်မိမျိုးသားသည်ဟုဆို၏အလောင်းကောင်ကြီးသည်ရွာတွင်၌ဆက်လက်တောင်းကျင်ရာရွာသားများကဖမ်း၍ခဲဆက်လျက်ရေးထဲချလိုက်ရသည်ဟုဆို၏ဇလိုက်မှာမူဂျေစုရှင်အထက်လန်းဆရာကြီးဆိုသူကခင်မလိုက်သည့်ဖြင့်ပြန်လေသက်ရှင်ရသည်ဟုတတိဇလိုက်မှာအလုံးကြောက်မွက်ွယ်ကောင်းသည်ကျွန်တော်ဟာလေးကြောက်သည်ဖပြရင်ခိုင်ကလေးကြောက်သည်ကျွန်တော်နှစ်ဦးသည်တဦးကိုတဦးပုတ်ကဲ့ကြ၍တုံလုံးခြောက်ခြားမိကြသည်တို့ရရင်ဇလန်းကိုဆုံးအောင်ဖတ်ယုံမကကြောက်စရာကောင်းသောပကြီတင်းဆိုင်ကိုပါကြည့်ရင်စိတ်သိမ်းထပြအောင်ထကြသည်သည်သိကြောက်စရာကောင်းတဲ့ပုံနဲ့ခိုင်ရင်ဒါထက်ခိုင်ဥစ္စာဆိုင်အကြောင်းကိုမသိဘူးလားခိုင်ရင်မျက်နှာလေးမှာဝင်းပါသွားသည်မောင်ဥစ္စာဆိုင်အကြောင်းကြားချင်သလားသိကြချင်တာပေါ့ဒေါ်စာဦးကြီးကပြောပြမယ်ဆိုပြီးစိတ်ကောက်ပြီးတော့မပြောတော့ဘူးခိုင်မကိုပြောပြပါခိုင်ဒီစဉ်းစားတရားခိတတူတူလေးဖြစ်သွားသည်အတန်ကြာမှတူတူမြင်တာဆို၏ခုတဆောင်းကတိတ်ချက်ဖို့မကောင်းဘူးဒုက္ခတိတ်လာတယ်ခေါင်းကလည်းပန်းတွေဝင်အောင်ပန်ထားပြီးဒင်းစင်ရင်တချင်းလဲဆိုတဲ့ပြီးတော့တိတ်တနာစရာကောင်းတယ်ခိုင်ကြီးလာလို့တည်သွားရင်ခုတဆောင်းဖြစ်ချင်တယ်ဟိုဘာဖြစ်လို့ဥစားဆောင်ကလှလဲလှတယ်တနာဖို့လည်းကောင်းတယ်လေပြောပြပါရောလားအရာနဲ့ခိုင်ကဘာဖြစ်လို့ဥရဆောင်ဖြစ်ချင်ရတာလဲဥရဆောင်ဖြစ်ရင်ပဲနေဝေအောင်ပန်းပြီးမောက်ကိုလာခေါ်မှာပဲမောင်ခိုင်နဲ့လိုက်မလားအိုးမောင်ကဘယ်ကိုလိုက်ရမှာလဲတိုင်တန်းထဲကိုပေါ့တိုင်တန်းထဲကိုတိုင်တန်းဆိုတာဘာလဲအိုးနောက်တော့ပြောပြမှာပေါ့ခိုင်မေးရဖြစ်စမ်းမောင်ကိုခိုင်လာခေါ်ရင်မောင်လိုက်မလားခိုင်ကလည်းခိုင်လာခေါ်ရင်မောင်လိုက်မှာပေါ့ကဲကျင်းနေပလားထိုခါမှအခိုင်ဒီကျင်းနေသောဟန်ပုံကိုစပြောင်းရင်ဖြစ်သည်ခိုင်မူရလေးမှာပုံပြောတည်နေမတူကိုတွေ့ကြုံခဲ့ရသောခြေကွဲပွေအဖြစ်ပြက်တည်းအားဆွတ်ဆွတ်မြင့်မြင့်ပြန်လည်ပြောပြနေဟန်နှင့်တူသည်ခိုင်ဒီသူ၏လက်ဖွာလေးနှစ်ခုကိုပူး၍ရင်း၌အပ်ထားသည်နှခမ်းညီနီပပလေးများက
တလောင်းလုံးဖြင့်တွတ်တွတ်ပြောနေတော့လဲမျက်ရည်ဝိုင်းသောမျက်လုံးများကအဝေးသို့ငေးဆိုင်လျက်ရှိ၏။ခိုင်မူရာလေးကိုကျွန်တော်ယခုတိုင်မျက်လုံးထဲတွင်မြင်ရောင်မိလာသည်ဖြင့်ခိုင်ပြောပြသောဇလန်းကိုလည်းတသက်တွင်ကျွန်တော်မြင်နိုင်တော့မည်မဟုတ်။ခိုင်ပြောပြသောပုံမြင်မှာပန်းဝူဝေကိုခေါ်သည်ရမောပဲကောင်းတော့ဩဒဆောင်မလေးခင်မြိုင်နှင့်ချစ်သူမောင်ညိုတို့၏အကြောင်းဒီမောင်ညိုသည်ရိုသားချုံမျောသောတောရလူလေးတဦးဖြစ်သည်မိခင်ဦးကြီးကိုလှုပ်ကျွေးနေသူဖြစ်ရာဇင်းနှင့်ပတ်ကြုံ၌မြွတ်တရသည်မောင်ညိုမြွတ်သွားသောအခါအုံဆိုင်ပိုင်ယူသောတောတန်းလေးတစ်ခုကိုဖျက်သွားရ၏တနေ့တွင်မောင်ညိုသည်ထိုတောတန်းလေးကိုဖျက်သွားခိုက်အလုံးမွေးကြိုင်တင်ပြန်သောဒဇင်ပန်းရည်များကိုရှူရှက်ရသည်ဒဇင်ပန်း၏ဆွဲဆောင်မှုကြောင့်ရှောင်းမိလျှောက်ရာရှောက်လာခဲ့ရှာသောမောင်မျိုးသည်ဒွန်းနေတနေရာတွင်ခင်မြိုင်ကိုတွေ့ခဲ့ရသည်ထိုစဉ်ကခင်မြိုင်၏ကောင်းတွင်ဒဇင်ပန်းများဝေးနေအောင်ပန်ထားသည်ဒဇင်ပန်းပန်လျက်ဖြင့်ခင်မြိုင်သည်ပန်းရွယ်ကျိုးစင်အပ်သောဒန်းကိုစီးရင်တာယာညှင်းတွဲစွာတချင်းဆုံနေသည်ခင်မြိုင်၏ဒန်းစင်ထားရာတော်တော်ဝိုင်းနိုင်ဒဇင်ပန်းနှင့်တကွအခြားပန်းမျိုးစုံတို့ရောင်စုံဖူးပွင့်နေကြသည်ပန်းမြက်ခင်း၌လဲပန်းမွေရအလားပန်းစုံကျဲဖြန့်လျက်ရှိသည်ဒဇင်တင်းသောထိုတော်တွင်၌ခင်မြိုင်နှင့်မောင်ညိုချစ်ကြိုက်ကြလေသည်နေ့စဉ်မောင်ညိုသည်ဤတော်လန့်လို့လာ၏ဒဇင်ပန်းဝီနေအောင်ပန်လျက်ခင်မြိုင်ကလည်းစီးကြုံနေသည်မောင်ညိုကဒန်းကိုလွှဲပစ်လျက်ချောမောလပသောခင်မြိုင်သည်ဒန်းစီးရင်တချင်းတဆူဆူဖြင့်အလုံးပြွှေရွှေဖွဲ့ကောင်းကြသည်တနေ့တွင်ခင်မြိုင်ကမောင်ညိုကိုသူနှင့်အတူတိုင်လန်းအထွေလိုက်နေရန်ခေါ်သည်မောင်ညိုကချစ်သူခေါ်ရာသို့လည်းလိုက်ချင်သည်စင်းရဲသောမိုးဆုံမမိခင်ကြီးကိုလည်းမပြေရန်ထို့ကြောင့်မိခင်ဦးကြီးကိုချမ်းသာစွာထားနိုင်ရန်တိုင်လန်းသို့လိုက်ပါမည်ဟုခင်မြိုင်အားကတိပေးသည်ထို့အခါခင်မြိုင်ကမောင်ညိုအားရွှေငွေရတနာများကိုပေးလိုက်သည်ဖြစ်သည်များကိုမတိတော့မောင်ညိုဤမိခင်သည်ရွှေငွေရတနာများကိုထုခွဲ၍အိမ်ဆောင်ရန်စီမံသည်ပစ္စည်းအချို့မှာတိုက်ဆရာများလက်သွေးသို့ရောက်သွားခဲ့၏ထိုအခါတိုက်ဆရာများကမောင်ညိုမိခင်အားသွေးဆောင်ဖျားရောက်တော့သည်ခင်မြိုင်သည်ဥဒစံတဦးဖြစ်ကြောင်းထိုအတိုင်းလွှတ်ထားပါကတနေ့တွင်မောင်ညိုသည်တိပြနှုတ်ခံရတော်မူဖြစ်ကြောင်းမိမိတို့အစကားနားထောင်လျက်မောင်ညိုအသက်မသေးုံမကတတလုံးစားမကုန်သောရွှေငွေများရနိုင်ပြီဖြစ်ကြောင်းရှင်းပြကြရာမောင်ညိုမိခင်သည်သဘောတူလိုက်၏မကြမီတနေ့၌တိုက်ဆရာများကမောင်ညိုဤမိခင်အခုညီဖြင့်မောင်ညိုကိုကျွတ်တုံးခါတော့ဆက်လိုက်ကတော်ပွဲအုံးပွဲဖြစ်၍တိုက်တူးကြလေ၏တော်တွင်မှကြိုင်တင်သောဒဇင်ပန်းရည်များပေါ်ထွက်လာခဲ့သည်ခေါင်းတွင်ဒဇင်ပန်းများဝေးအောင်ပန်လျက်ရှင်းနှဲဝင်နှန်းစားဖြင့်ခင်မြိုင်လေးပေါ်ထွက်လာသည်ခင်မြိုင်ကတိုက်ကိုမနှောက်ရှမ်းပြန်ပြန်သွားကြရင်မြစ်တိုင်ရခံသည်လောပစိုးတိုက်နေသောတိုက်ဆရာတို့ကမောင်ညိုကိုချင်းမန်းကွန်းဆွေးဈေးကျင်လုံးဖြင့်ရိုက်ခါခင်မြိုင်အားအရှုံးပေးခိုင်းသည်မရှုရသောမိခင်ကြီးကတိုက်ဆရာ၏ကျင်လုံးကိုဝင်းလို့ရမှစီးပုတ်သွားသည်ထိုခိုက်တွင်ပင်နွားလာဥဒ္ဓပတစည်းသည်ဝင်ခတ်ခဲ့ရာတိုက်ဆရာသည်ဂျိုးပြား၌ပါသွား၏ကျန်ရသားများကတတိမလိတစ်ချက်လိတစ်ချက်ဖြစ်နေသောမောင်ညိုကိုအိမ်သို့ပြန်ခေါ်လာကြသည်ထိုတကောင်တည်းရ၌တရွာလုံးဇင်ပန်းတို့ဖြင့်ဝှက်ချိန်နေသည်ဟုဆို၏ခွေးဥတံများလည်းခွေးဥတံများကြားတွင်မြင်းခွာတံယထာတံများကြားနေရပြီးမောင်ညိုလည်းလုံးဝတတိလိမျိုးနေသည်တရွာလုံးထိတ်လန့်သည်။ချွေကွဲဝန်းနေကြသည်မောင်ညို၏မိခင်မုဆုံးမကြီးမမူမက်ဗရာမြင်လူရှူးမတက်ငိုကျွေးနေရှာရရှာသည်မောင်ညို၏အလောင်းကိုမူလှပစွာပြင်ဆင်ပြီးအိမ်အပြင်၌ဂရင်ဖြစ်ခြားလာသည်နောက်မိုးလတနာရီတွင်မောင်ညိုကိုခေါင်းတက်ရန်ပြင်ခိုက်တိတ်ခါအင်ဒူရီရောဖြစ်ပြည့်စုံသောယဟန်တပသည်တပည့်တဦးနှင့်အတူရွာတင်းသို့ကြွက်ရောက်လာသည်ဆရာတော်သည်ထွက်ရစကန်းသို့တလန်းတော်မည်ပုဂ္ဂိုလ်ကြီးတဦးဖြစ်သည်အာသူပအင်ရှိရောက်သောအခါဆရာတော်ကရနာရီအကျိုးအကြောင်းမိသည်ဇလန်းဆောင်တရားသည်ဖြစ်ခဏ၌ဆရာတော်သည်ရေတစ်ခွက်တောင်းကမဲမှုတ်၍မောင်ညို၏မျက်နှာကိုပဖျက်လိုက်သည်မလုံးမရှက်လောင်းကုန်တပွဲငိမ့်နေသောမောင်ညိုသည်ပကတိလူပေါင်းအတွင်ထထန်ရာကပြိတက်ပေါင်းကြောက်လန့်ကထွက်ပြေးကြသည်ထိုအခါမှဆရာတော်ကမောင်ညိုတည်တည်မဟုတ်ကြောင်းဥဒဆောင်ကလက်ပြန်နှုတ်သားသည်ဖြင့်မျိုးနေခြင်းဖြစ်ကြောင်းရှင်းပြသည်ဖြင့်လူပေါင်းပြန်လည်စုဝေးရောက်လာကြသည်ဆရာတော်သည်ဥဒဆောင်ခင်မြိုင်ကိုမြစ်တာပို့အမျှဝေကဆင့်ခေါ်လိုက်သည်နှင့်တပြိုင်နက်တရားလုံးမှဇင်ပန်းရင်းနှီးတို့ဖြင့်ဝှေ့ကြံသွားသည်ဇပင်ဖားလာချ၍ခေါင်းပေါ်တွင်ဒဇင်ပန်းဝူဝေဖြင့်ခင်မြိုင်သည်မျက်ရည်တွတ်တွကြားရင်ဆရာတော်ရှိ၌ဒူးထောက်လျက်ပေါ်လာသည်ခင်မြိုင်မှလှပလွန်း၍ဆရာတော်နှင့်မောင်ညိုမှလွဲ၍မြည်တူးမှမကြည့်ရဲကြ
ဆရာတော်ကခင်မြိုက်ကိုတရားပြသည်ဘဝချင်းမတူတဖြစ်ဘောက်ဖက်ရသည်မှမဖြစ်နိုင်ကြောင်းပြုသမ ्या ကုသိုလ်ကိုလည်းအမျှပေးဝင်မည်ဖြစ်ကြောင်းကုသိုလ်အုံကြောင့်ခင်မြိုက်ကျွတ်လွတ်သောအခါနောက်ဘဝတွင်ခင်မြိုက်နှင့်မောင်နှံရေဆက်ဆုံးကပြန်လည်တွေ့ကြုံပေါင်းသက်ရမည်ဖြစ်ကြောင်းအမိရှိသည်အခုကခင်မြိုက်နှင့်မျက်ရည်လည်းရွှဲဖြင့်နောက်နောက်မလျှောက်မနှောက်ရှက်တော့ပါဟုကတိပြုကပြတ်ွယ်သွားသည်မောင်ညိုလည်းလူကောင်းပရိရိဖြစ်၍ရွာမဆုံကဆရာတော်နှင့်အတူလိုက်သွားသည်မောင်ညို၏မိခင်မှလည်းယောဂီဝင်၍မောင်ညိုနှင့်အတူဆရာတော်နောက်သို့လိုက်သွားသည်မောင်ညိုသည်ဥဒ္ဒဆောင်မှလည်းခင်မြိုင်ပြီးသောယတနာပစ္စည်းများကိုထုခွဲရောက်ချ၍မြမပြည်၌ဖျားစီရီများလိုက်တယ်နေသည်ဟုဆို၏မောင်ညိုနေထိုင်ခဲ့သောယောဂလေးမှမူခင်မြိုင်နှင့်မောင်ညိုတို့၏ချီကွဲပဲအဖြစ်ပြက်များကိုပြုံးမဆုံးပဲရှိနေကြသည်ဆို၏နတော်ပြာသူတို့ရောက်ပြီဆိုရင်လေရွာတဝိုက်တင်ဇဇင်ပန်းတို့စိုင်လန်းလီတော့အခါဗရုံးရောင်ဆံများကိုဖာလာချလျက်ခေါင်းတွင်ပန်းဝဝေဖြစ်ဒန်းစင်းရင်မောင်ညို့ကိုစောင့်မြုံနေရှာသောခင်မြိုင်ကိုထိခွေသွားသောရွာသူများသားများကယနေ့တိုင်တွေ့မြင်ခဲ့ရသည်ဟုတည်းဇလန်းဆုံးသောအခါကျွန်ုပ်ရင်မှာဟာကြင်ရစ်သည်ဇဇင်ပန်းခေါင်းတွင်ဝဝေဖြစ်ဒန်းစင်းရင်ချစ်သူမောင်ညို့ရှိရာကိုမြှုပ်နေသည့်ခင်မြိုင်၏တည်တန်းသည်မျက်လုံးတွေမပြောင်းခိုင်ပက်လက်ကြည့်တော့အခါခိုင်မျက်လုံးများတွင်လည်းမျက်ရည်တို့ဝင်းနေ၏ဘာမှမသိရင်မဆွနစ်သောဝေဒနာတန်ကိုမခံနိုင်သဖြင့်ကျွန်တော်ကခုခုကိုစိတ်သက်သာရန်ဖြည့်ပြောက်သောစကားများကိုဆိုသည်အဲ့ဒါပုံတော့ခိုင်တကယ်အဖြစ်ပြက်နေမတူပါဘူးခိုင်ကြီးမကျင်တဲ့ဟန်ဖြင့်ကျွန်တော်ပဲလှည့်လိုက်သည်ပုံမဟုတ်ပါဘူးတကယ်ဖြစ်တာပါခင်မြိုင်တို့မောင်မျိုးတို့ကတကယ်ရှိရဲ့ခိုင်ဘလို့လို့သိလဲဘူးခိုင်နေပါတယ်ဆိုမှကျွန်တော်ဒီခိုင်ကိုအံ့ဩစွာပြန်ကြည့်မြင်လေထိုစဉ်ခိုင်ကဘာသဘောကြသည်မသိတစ်ချက်ရေးပြီးဆူလိုက်သည်ဒီထားပါလေခိုင်ကဒီလိုဥဒ္ဒဆောင်မလေးဖြစ်နေပြီးလာခေါ်ရင်မောင်းလိုက်မလားဟာခိုင်ကလည်းတောက်တိတောက်တဲ့တွင်ခိုင်ကဥဒ္ဒဆောင်ဖြစ်ပြီးလာခေါ်လို့လိုက်ရင်မောင်းတည်သွားမှာပေါ့ခိုင်မျက်နှာလေးဒီတင်းမာသွား၏ကျွန်တော်ကိုပြန်လဲဆူဆိုက်ကြည့်လိုက်တော့မျက်လုံးများမှလည်းဒေါသနှင့်ကြေကွဲဖွယ်ရုံနေသည်အင်းပါခန္တီတာပဲမမလိုက်ချင်ပါဘူးခိုင်ကလည်းတကယ်ဥစ္စာဆောင်ဖြစ်ရင်မောင်ကိုလာမခေါ်ဘူးခိုင်ကြီးဒေါသလေးဖြင့်ဆောင်းကနေရမထားသည်ဟိုခိုင်နေုံလေးမောင်ပြောပြအောင်မင်းကျွန်တော်ကလှိုင်းခိုင်ကိုလှမ်းခေါ်၍တားမြစ်သည်တို့ရရင်ခိုင်ကလှဲ့မကြည့်မကစက်ဆောင်ကလေးကိုပိုက်ကဒေါနှစ်မောထွက်သွားလေသည်သူနိမစား၍ခိုင်ကျွန်တော်ကိုတတိနာမမီတော့နေ့နေ့တိုင်းချင်းကျွန်တော်ခိုင်ကိုမျှော်သည်မိခိုင်တယောက်လုံးဝပေါ်မလားကျွန်တော်ဒီတစ်ဖက်ချင်းတို့ကူးရဲ့ခိုင်ကိုတွားတွေ့လို့ဒီတို့ရရင်နလန်ထဆအပြင်ထွက်ရင်မိစိမ့်မြင့်ရဲ့ပြန်ဖြားမည်ဆိုကမိမိကထွက်ခွင့်မပေးနောက်တနေ့၌ကျောင်းသားကနေမလာမြင့်ဖြစ်တော့ခိုင်လေးပေါ်မလားခိုင်ပေါ်မလားတဖြစ်မိမောင်တကောင်လည်းပေါ်မလားမိမောင်ဆိုသည့်ကောင်လေးခိုင်ခိုင်ရ၌ခိုင်မကြိုက်ရင်ဘာမှကိုမပြူရဲဟန်မတူတို့ရများအတွင်ကျွန်တော်ဒီ drop ွားရင်ဝဲနေရင်ချိန်ကုန်လို့စေရသည်ကျွန်တော်ကောင်းစွာကျမ်းမာလာပြီးသဖြင့်နောက်တနေ့ဆိုရင်ကျောင်းတက်နိုင်ပြီဟုဖေဖေကခွင့်ပြုသည်ထိုညနေ၌ခိုင်မိဘများသည်ညင်ခိုင်နှုတ်နှင့်အတူကျွန်တော်တို့အိမ်ဘက်သို့လာလေသည်မမချိန်မမူကောလိပ်သို့သွားနေပြီဖြင့်တလင်းလိုက်မရှိတော့ခိုင်တယောက်မှပါမလားဤဒီကိုကျွန်တော်ကမကျင်နဲ့အိမ်ပြန်ထွက်ခွင့်ရပြီဖြစ်သောကျွန်တော်ကခြေနောက်ဘက်သို့ထွက်လာခဲ့သည်ခိုင်နှင့်ကျွန်တော်စတင်တွေ့ခဲ့သောတစ်ပင်ချင်းရှိရာသို့ထွက်လာခဲ့၏တပင်ကြီးကိုလှမ်းမြင်ရသောအခါ၌ကျွန်တော်ရင်ထဲဝမ်းသာလို့ရခုံပေါင်းမိမတက်ဖြစ်သွားသည်တစ်ခါလုံးကကဲ့သို့ပင်မိခိုင်သည်ရရပင်ကြီးကိုမြည်လျက်အဝေးသို့ငင်းနေသည်သူလည်းတွင်း၌လဲတစ်ခါကဲ့သို့ကဲ့သို့ပင်စောင်းထုတ်ကိုကင်ထား၏သူရရင်သူ့မျက်နှာလေးကိုတစ်ခါလုံးကကဲ့သို့မျက်မှန်ကြီးမရှိမျက်နှာပေါ်မှာမျက်မှန်အစားခိုင်ခေါင်းပေါ်လဲစပယ်ပန်းလိုပြာပန်းထားသည်ကျွန်တော်သည်ဝမ်းသာခြင်းကိုမထိန်နိုင်ပဲခိုင်စီပြေးရင်ဆောင်မအောင်မိသည်ခိုင်ရင်ခိုင်မောင်းလာပြီခိုင်လေးထိရဲ့ကြာကျွန်တော်ကိုလှည့်ကြည့်သည်ခိတ္တမူတွေ့ဝေတွားရှာသည်နောက်ခဏနိုင်မူကျွန်တော်ကိုကြောခိုင်းပြီးလျင်မြန်တက်လက်စာဖြင့်သူ့ချံဝင်းသို့ပြေးထွက်ပြောက်ွယ်သွားသည်ညရပင်ကြီးအောက်တွင်ကျွန်တော်တယောက်ထည့်ကျရစ်ခဲ့သည်ခိုင်နောက်သို့ကျွန်တော်ပြေးလိုက်ရင်မြင်မှန်းသည်သည်တို့ရရင်ဘာကြောင့်မှမသိမပြေးလိုက်မည်ညရပင်ကြီးအောက်တွင်သာရှက်နေမိသည်ရင်တွင်၌ဒေါသထွက်မိသည်မခင်ခြင်းလည်းဖြစ်မိသည်တို့ရရင်ဒေါသနှင့်မခင်ခြင်းမှုများကဝင်းနေမှုကိုစုံမလုံးချံလွှမ်းခြုံပြလိုက်သည်ကျွန်တော်နေရင်ကျွန်တော်ချင်းတွင်
စပယ်ပွဲမဲ့၃လပွင့်ကိုတွေ့ရသည်ကျွန်တော်ဒီစပယ်ပွဲမဲ့များကိုကောက်၍လက်ပြချေကလှုပ်ပြပောက်လိုက်သည်ကျွန်တော်ရှေ့ရှုရက်မိအားအဝေးစီ၌မှန်းညိုသောစိတ်ပေါ်လေးစီတော်မြက်ကိုလှမ်းမြင်နိုင်သည်ကျွန်တော်နှာဝတယ်စပယ်ပွဲနိုင်ဝင်နေသည်ခင်မြိုင်နဲ့မောင်ညိုတို့၏ကြေပွဲပဲဇလန်းကိုပြင်ပတိရမည်သည်ထိုခဏအတွင်း၌ခိုင်ပေါ်ကျွန်တော်စိတ်ပြေသွားသည်နောက်တနေ့နေ့ခင်းတွင်ကျွန်တော်ကြောက်ခဲ့တည်းထုံးစံအတိုင်းခိုင်တို့အင်ဘက်စီကူးလာခဲ့သည်တငယ်ချင်းအပြူတစ်ပိုင်းနဲ့ထွက်လာသောမြိုင်ကိုခြံဝှက်၌ကျွန်တော်တွတ်တွေ့သည်ဟုတ်မောင်ကြောက်တတ်တော့မလားမောင်မေကောင်းပြီလားနိုင်ငါချူတာစာမူသည်တွေးစားကနိုင်ငယ်ကြိုင်ကိုအနေငယ်မုံမူသည်ကြိုင်ချောင်းကိုမူကျွန်တော်တိတ်မသိမြိုင်ချောင်းကိုမူအိမ်၌လည်းကောင်းချမ်းသာလည်းကောင်းမကြခဏတွေ့ရသဖြင့်ကျွန်တော်နားလေသည်မျက်နှာလေးပြပြနဲ့နာရီလီစတန်ကဒုတိယကိုမြေခုံးလေးပြင်းရင်ကြီးတက်သောမြိုင်လှကိုကျွန်တော်ဖော်ခဲ့ပြီးပြီ။မြိုင်ဒီလှယုံတာမကသဘောလေးကောင်းသည်။အမှန်ဝင်ခဲ့ရရင်ကြိုင်မြိုင်ခိုင်လိုက်ညီမအားလုံးနဲ့ခိုင်ကလည်းရင်မြိုင်ကိုကျွန်တော်အချက်ဆုံးဖြစ်သည်။ထို့ကြောင့်မြိုင်ကချူတာစာမီးတော့အခါကျွန်တော်ကရင်ကျေးစာပြန်ပေးသည်။ဟုတ်ကဲ့မမမြိုင်ကျွန်တော်ကြောင်းတက်နိုင်ပါပြီ။အခုခိုင်ကိုလာခေါ်ရ။အိုးခိုင်ကိုလာခေါ်ရ။ခိုင်ကမိမနဲ့ကြောင်းတက်တက်ပြီးမမမြန်ကတော့ပြောသေးတယ်။မောင်ဒီနေ့ကြောင်းတက်လိမ့်မယ်လို့ကျွန်တော်နေနိုင်ကြသွားပြီ။ကျွန်တော်ကြောင်းတက်မြန်မြန်တိလေးအခိုင်ဒီဘာကြောင့်မဆောင်တည်းနေ။နန်းဒီကျွန်တော်ပခုံးကိုပုတ်ခါအတရာဆိုသည်။မောင်နဲ့ခိုင်ဆက်စင်းနေကြသလား။ဟုတ်လားဘာကိုစိတ်ဆိုးနေကြသလဲ။ခိုင်စိတ်ဆိုးနေတာတော့မသိဘူး။ကျွန်တော်ကတော့သူ့ကိုစိတ်မဆိုးပါဘူး။ကျွန်တော်စကားတန်ကြားတော့ခါမိတ်တငယ်ချင်းမတွေကဝိုင်းရကြသည်။ထို့ခါနန်းဒီတကယ်ချင်းမများကိုကျုံးစုစုတစ်ချက်လှည့်ကြည့်ရင်မျက်စောင်းထုတ်လိုက်သည်မန့်ကိုမရေကြပါနဲ့မြိုင်မောင်ကတိတ်မနာကြည့်ရင်ပြီးတော့တိတ်တဘောကောင်းနေဤသို့ဆိုပြီးနိုင်ဒီကျွန်တော်ပခုံးကိုပွေဖက်၍ချက်ချက်မမော့ဖြင့်ပြောသည်မောင်မဖျားခင်ကခိုင်ကြောင့်မောင်ရိုက်ခံရတယ်ဆိုခိုင်ကလည်းမကောင်းဘူးကွယ်တိလားမောင်ကခိုင်ကိုတိတ်အလိုမလိုက်နဲ့တိလားကဲမောင်မမမမမြိုင်နဲ့လိုက်ခဲ့ပေါ့မမမြိုင်ကြီးမြတ်တာကြောင့်ကျွန်တော်ဒီစိတ်နိုင်ငန်းစံသားသည်တို့ရရင်တို့အပြူတတိုင်းနေမှမလိုက်ချင်းခိစားမရှိပါဘူးမမမြန်ရေမောင်တယောက်ထဲចောင်းတော့ရေးပါရင်ထုံမြဆိုရင်ကျွန်တော်ဒီခြံဝင်းတွင်းမှာထွက်ပြေးခဲ့ပြီးတယောက်ထဲចောင်းတော့သွားပြီကျွန်တော်ចောင်းတော့ရတော့အခါចောင်းမတက်သည်ចောင်းရှိရှိဘလုံးခွင်းထဲတွင်ចောင်းသူចောင်းသားများကစားနေကြသည်တို့အထဲတွင်ခိုင်ကိုပါတွေ့ရသည်ကျွန်တော်ကိုအံ့အားသင့်စေပြီးမှခိုင်ကြီးចောင်းဤလူဆောင်ကလေးများဖြစ်ကြတော့ဟုတ်ချင်းဒေဒီအောင်ကြီးတို့နှင့်တွေ့ကစားနေခြင်းဖြစ်သည်ရှခင်ကသူတို့နှစ်ခိုင်တွေ့ကစားတီကိုမတွေ့ဘူးသူတို့နှစ်မလန်မကန်တွင်ရစ်တီရစ်တီလုံနေသောငိမ့်ပေါင်ကိုလည်းတွေ့ရသည်ခုဆိုင်တို့လူတိုင်းနှင့်ငိမ့်ပေါင်တို့မတည့်ဆိုရ၌ငိမ့်ပေါင်ကဆိုးသည်မဟုတ်ငိမ့်ပေါင်ကလူကြောက်ဖြစ်သည်ခုဆိုင်တို့လူစုကအနိုင်ကျင့်တတ်သည်ထို့ကြောင့်ငိမ့်ပေါင်ကသူတို့နှစ်မျိုးတွင်ကျွန်တော်သည်ခုဆိုင်တို့လူတယောက်လူတတိုင်းနှင့်တွဲနေသည့်ခိုင်ကိုမကြိုက်တို့ရရင်ညီမျက်မှလည်းဝန်မပြောသဖြင့်အတဲလုံးပြင်းကစာဖက်နေသည်ကျောင်းတက်ခေါလန်ထိုးရင်ဆီယမမဝင်လာမီမိမကကျွန်တော်နာကရဲ့တူတူလေးမိသည်မမင်းနဲ့ခိုင်ဘာဖြစ်နေကြတာလဲမနဲ့ခိုင်ဘာမှမဖြစ်ပါဘူးဒါထက်ခိုင်နဲ့ဟုတ်ကြိုင်တို့ဘလို့တွေးမိသွားတာလဲဟိကွာမပြောလို့လည်းမကောင်းဘူးဒီကောင်လေးကကောင်းတာမဟုတ်ဘူးမဟုတ်လားအင်းလေမကောင်းတာကိုတော့ငါဒီသားပေါ့မင်းကခိုင်ကိုသူတို့နဲ့ဘာလို့တွဲစီရတယ်လဲဘယ်တင်လို့မလဲမင်းခိုင်ကငါပြောလို့မှမရပဲကျွန်တော်ဒီငိမ့်မောင်ကိုမကျင်တဲ့တော့လေဆရာဝန်လာတော့ကြောင့်စကားဖြစ်လိုက်သည်နေ့လေမုံဆိုင်စင်းတွင်ကျွန်တော်ဒီကျောင်းအောင်မုံဆိုင်သူအဆင်းလာခဲ့သည်မုံဆိုင်နဲ့မလဲမကဲတွင်ခုတ်ဆိုင်တို့လူတိုက်သည်ပလုတ်ပလောင်းနဲ့တရေစာများကိုစားနေသည်အခြားအနည်းမမနည်းမဝဲရှိတောင်းတစ်ခုတွင်ခိုင်ဒီကုကုရဲ့၍မုံဆိုင်ကိုလှမ်းကြည့်နေသည်ခိုင်လက်တွင်၌စားစရာမရှိနေ့စဉ်မိုးစားစင်းတဲ့၌ကျွန်တော်တို့ကလေးများသည်အလွန်စာတတ်သည်မိခါရောကျွန်တော်ပါတနေ့မဟုတ်တမှုစီရသည်ဖြင့်မဟုတ်အများဆုံးရသည်များဖြစ်ကြသည်ခါတိုင်းဆိုရင်မိခိုင်သည်ယခုအချိန်တိုင်းမျိုး၌သူ့လက်တွင်စားစရာမျိုးစုံကန်စားလိမ့်ရှိသည်ကျွန်တော်သည်မိုးဝယ်စားမည်လောက်ခံဤမှမစားဘဲခိုင်ထံသို့လျှောက်သွားသည်ခိုင်စားပြီပြီလားခိုင်ကခေါင်းခါလီဘာဖြစ်လို့မစားသေးတာလဲမစားဘူးလားခိုင်ခတ်မဖြစ်ခိုင်မဖို့ကောဤဒီကိုလည်းခိုင်ခတ်မဖြစ်မြေကြီးဝဲနေတာနေနေသည်ထိုးစီငိမ့်မောင်ပေါ်လာသည်ကျွန်တော်တိကျွန်တော်အဖေကိုငိမ့်မောင်ထံမှရလိုက်သည်
ခိုင်မို့ပဲစားရမယ်ဟူကောင်လေးစားတော့တာကိုဗာပြောတယ်ဟူကောင်လေးစားတော့တယ်ဟုတ်တယ်နေတိုင်းမုတ်စားချိန်ကြရင်သူတို့ကခိုင်စီကပစံချီတယ်ခိုင်ကလည်းတမှုလုံးချိလိုက်တာကြီးပဲကျွန်တော်ဒီရုတ်တရက်ထပ်သွားပြီးခိုင်ဘက်ကိုလှည့်မိသည်ခိုင်ကသူတို့ကိုဗာလို့ချီရတာလေထိုဖာမှာခိုင်ဒီခက်တိုးတိုးလေးမပွင့်တပြင်ဖြစ်သည်သူတို့ကစားတယ်ပြောလို့သူတို့ကြီးပဲစားတာမှမဟုတ်ပဲခိုင်ကမစားဘူးလားခိုင်ကပြန်မဖြစ်ကျွန်တော်ဒီဘာမှစမမေးတော့ပဲခိုင်ကိုခိုင်ဝင်ဆောင်လေးရှိတော့အုံနုတ်ခေါင်ဆွဲဆိုင်လို့ခေါ်လာသည်ကဲရော့တပည့်ဘူးစားမောင်းတကြလုံးတို့ဆိုင်ငင်သည်တို့တော့ဝင်လိုက်အောင်မယ်ကျွန်တော်ဒီခိုင်ကိုထားခဲ့ပြီးအခြားဆိုင်ကဆိုင်ငင်သည်နဲ့တကြလုံးတပည့်ဘူးပဲဒီတကြလုံးတစ်လုံးကိုကျွန်တော်ကစက်ထဲထည့်ရတစ်လုံးကိုငိမ့်မောင်းအားပေးသည်ကျန်ဒီတို့ကိုခိုင်နာချပေးသည်ထိုကားခိုင်ဒီအုံနုတ်ခေါင်ဆွဲလေးဆိုင်ရမှပြပြလေးမိသည်ဟွန်းမောင်ကဘာမှမစားရသေးဘူးလားမမစားပါဘူးပြီးတော့မောင်တကြားလုံးစားတာတယ်ကဲညီမငါနေလိုက်ခန့်စမ်းခိုင်ဒီမှာနေခဲ့အောင်နော်ကျွန်တော်ကဟိုကျိန်တို့လူတိုက်စီကိုရှောက်သွားသည်ကျွန်တော်နောက်မှညီမောင်ဒီတွတ်ဆုံတွတ်ဆုံနဲ့လိုက်လာသည်စပြေပြေပြောင်းဆက်ဆက်မျက်နှာများဖြင့်ဟိုကျိန်တို့လူတိုက်သည်ကျွန်တော်အားကြည့်နေသည်ကျွန်တော်ကအသက်မမနှင့်သူတို့အားမြည်သည်မင်းတို့ခိုင်စီကပစံချီတယ်ဆိုသူတို့အားလုံးခိတတောင်းသွားပြီးနောက်ကောင်းဆောင်လို့တော့ဟောက်ကြိုင်ကဖြစ်ပြီးချေးတာမဟုတ်ဘူးကောင်မလေးကတို့ကိုပေးတာမင်းနဲ့ပါဆိုင်လို့လေဆိုင်လို့မေးတာပေါ့ကွာခေကမင်းမသူတို့ဒီလိုယူတာဘယ်နည်းရှိဘူးလဲဟိုဟိုမင်းအင်းမင်းဖျားနေလို့ကြောင်မတက်တဲ့နေကလေးကဟောက်ကြိုင်နေငိမ့်မောင်နာကက်သွားရဲ့ခေကောင်ချဘူးမင်းကခုံးတိုက်တာပေါ့ဟုတ်လားပြပြဆွဆွဖြစ်ငိမ့်မောင်နေရွက်ကိုလင်းဆွဲသည်ကျွန်တော်ဒီတင်းမခံနိုင်တော့ငိမ့်မောင်နေရွက်ကိုဆွဲနေတော့ဟောက်ကြိုင်ဖောင်းပြစ်နေတော့မျက်နာသည်လက်သီးဖြင့်ဆွတ်ထိုးလိုက်သည်ဟုတ်ကြိုင်ကငိမ့်မောင်ကိုလွှတ်လိုက်ရင်ကျွန်တော်အားပြန်ထိုးသည်အေဒီကဟုတ်ကြိုင်ကိုကူ၍ကျွန်တော်အားဝိုင်းထိုးနေခိုက်အောင်ကြီးကငိမ့်မောင်ကိုဝင်ထိုးသည်နှစ်ယောက်တစ်ယောက်ဖြစ်တော့လဲသူတို့အားလုံးထက်ထွားကြိုင်တော့ကျွန်တော်ကပမာမပြူးပဲပြန်ထိုးနိုင်သည်ကျောင်းသားကြီးများနဲ့ဆရာဆရာမများရောက်လာ၍ရံပွဲစစ်သားတို့အခါကျွန်တော်လက်သီးတံကြောင့်ဟုတ်ကြိုင်၏မျက်လုံးတစ်ဖက်မှာရောင်ခိုင်းနေသည်နှာခမ်းကွဲသွားသောအေဒီပစက်မှသွေးမြေယူကြနေသည်ကျွန်တော်သည်ငိမ့်မောင်ဘက်သို့ဆူရင်တကြီးလှည့်ကြည့်သည်ငိမ့်မောင်သည်ကြောက်ရွံ့နေခြင်းဖြင့်တုံ့ပြန်နေသည်သူရရင်သူ့မျက်နှာ၌ဗာဒဏ်ရာမှမတွေ့ငိမ့်မောင်စက်ကန်ကန်ထားတဲ့ကြောင့်အောင်ကြီးသားမနှာခေါင်းမှသွေးများထွက်၍ဆက်မအားတိုင်နေသည်ဒီနေ့ကကျွန်တော်ဟုတ်ကြိုင်အေဒီအောင်ကြီးတို့မှတယောက်ဆယ်ချက်စီဖြင့်ချိန်လုံးဖြင့်တင်မ၌အရိုက်ခံရသည်ကျွန်တော်တနာမိသည်မှငိမ့်မောင်ဖြစ်သည်သူကိုယ်သူဘတော်မှအရိုက်မခံရသည်ဟုကြောက်ခဲ့သောငိမ့်မောင်မှတင်ပါငါချက်အစောခံရလေတည်းဒီနေ့မှစ၍ကျွန်တော်ခိုင်နှင့်ငိမ့်မောင်တို့သည်ပုံမရင်းနှီးတော့တငယ်ချင်းများဖြစ်လာကြသည်ကျွန်တော်တို့နေအိမ်များ၌ငိမ့်မောင်တို့ဓာတ်ပုံတိုက်သည့်အတန်ဝေးသည်ငိမ့်မောင်သည်နန်တန်တိုင်းကျွန်တော်တို့ထံရောက်လာ၍သုံးယောက်အတူကြောင်းတက်ကြသည်မိနစ်ကြောင်းဆင်းရင်းလည်းအိမ်တစ်ခေါက်ပြန်ပြီးမှငိမ့်မောင်သည်ကျွန်တော်တို့စီပြန်လာပြီးအတူတကွကစားလေးရှိသည်ခိုင်သည်ငိမ့်မောင်ကိုအလွန်နိုင်သည်ကျွန်တော်တို့ခြံအနောက်ဘက်ကျေးဘော်ဒီကုန်းဖျားတဝိုက်ရှိကုန်းရုပ်ခင်းနှင်းညရန်ယုံများအခြားတွင်ကျွန်တော်တို့သုံးယောက်သည်တူတူပုံတိုင်းစိန်ပြင်းရန်ကစားလေးရှိသည်ထိုခါမျိုးတွင်ခိုင်သည်သူ့လိုက်လှည့်ဖြစ်တော်လဲမိမောင်ကိုဆွတ်လိုက်ခံသည်ခိုင်ကသူမိတော်လဲစင်ကြီးအမျိုးမျိုးဖြစ်စဉ်းနေသည်မိမောင်တယောက်မှလဲခိုင်ပြုသည်မြအခံသည်ခိုင်ခိုင်သည်မြလှုပ်သည်ခိုင်စကားနားထောင်ကောင်း၍မိမောင်တင်မိနှစ်ခါဖြစ်ခဲ့၏တခါကမိမောင်တာဆန်အလုပ်ကောင်းရဖြစ်သည်ကျွန်တော်တို့၃ယောက်လုံးတာဆန်ကားမြန်မြန်များကြည့်ကြသည်ညရာတော်များကိုအာဖရိကတော်အဖြစ်သဘောထားကကျွန်တော်တို့၃ယောက်လုံးတာဆန်လုံးတိုင်းကစားလေးရှိသည်ညသောအဖြစ်ကျွန်တော်ကတာဆန်လုံးရသည်ခိုင်သည်လူရိုင်းမလေးလုပ်သည်မိမောင်ကမူမြောက်လို့ရသည့်အခါလုပ်သည်လူရိုင်းကိုလုပ်သည့်အခါလုပ်သည်ကျွန်တော်သည်တစ်ပင်ကောင်းစွာတက်တက်ယုံနာမကတစ်ပင်တကိုင်းမှတကိုင်းတို့ကိုကိုလွှဲ၍ကိုကိုလွှဲ၍လက်ဆောင်လှုပ်ကားခုန်ကုတ်တတ်သည်ညရာပင်ငယ်အကိုင်းတွင်ဂျိုးတက်၍နွေဂျိုးအဖြစ်တပင်မှတပင်သို့လဲကုတ်တတ်သည်ထို့ကြောင့်ကျွန်တော်တာဆန်အမြင့်လို့ရခြင်းဖြစ်သည်မိမောင်မမှုတစ်ပင်ကောင်းကောင်းမတက်တဲ့တစ်တကိုင်းမှတကိုင်းတို့လွှဲကုရမှအဝေးစားစိတ်ကူးပင်ထည့်ရဲသူမဟုတ်သူရရင်အမြင့်လဲမြောက်လုံလိုက်လူရိုင်းပေါ်လုံလိုက်ဖြစ်နေရသည်ကိုတနည်းတွင်မိမောင်စိတ်ပြက်လာသည်ထို့ကြောင့်သူကတာဇန်တလဲလို့အုံမြူအဆူပြူသည်ကျွန်တော်ကလည်းအနာတဖြစ်ခွင့်လွန်လိုက်သည်ကျွန်တော်ကလူရိုင်းပူကြီးလို့ရင်တာဇန်ငိမ့်မောင်နဲ့မင်းသမီးခိုင်ကိုလိုက်ဖန်သည်
တာဇန်ကြီးမောင်လေးမတက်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 ဖြင့်လက်အပေါင်းခံကမျှရပင်မော်တက်သည်ခိုင်ကမူမျှရချုံချလက်ပတ်ဖြစ်သည်နောက်ဆုံး၌လူရိုင်းကိုကျွန်တော်ကအခိုင်ကိုမိသားပြီးကိုကိုကျိုးနှစ်ပကကိုကိုကျိုးနှစ်ပကဖန်ထားသည်ကျွန်တော်တို့ဇလန်ရဇလိုက်ကြီးတာဇန်ငင်းမောင်ကလာကန်ရလာကေရမည်ဖြစ်၏ခန္ဒီစကားတွင်ရွှေရှင်မင်းသမီးဟန်အပြည့်ဖြင့်ယုံလိုက်အွန်လိုက်တော်မူသည်သူရရင်တာဇန်ကြီးကပေါ်မလားတာဇန်ငင်းမောင်မှခမမင်းသမီးကိုလာကန်ရန်ဝေးစားရောက်ရှိနေသောတစ်ကိုင်းဖြတ်တစ်ခုမှမြေပြင်သို့ရောက်ရန်မြေတို့အစင်းရမည်မသိခိုင်ကသာကဲပါယူပါတစားစားနှင့်အွန်နေသည်တစ်ကိုင်းပြမှငင်းမောင်ခမရလည်းတုံတုံရီဖြစ်နေသည်ကြတော့ခိုင်တော့ပွားလာသည်ငင်းကလည်းအဖြစ်မရှိဘဲတာဇန်လုပ်လဲဆင်းခဲ့မြင်းမြန်ဆင်းခဲ့ဆင်းတော့ဆင်းမပေါ်ခဆင်းဖို့ခတ်နေလို့ညတတုံးကဘလို့တက်သွားလဲတတုံးကလွယ်လိုက်တာဆင်းဖို့ခတ်နေလို့ကျွန်တော်ဒီငင်းမောင်ဖြစ်နေပုံကိုငိုအားထက်ရှည်အားတမြင်သည်ဘိုင်ရွှေရွှေပူတူတူနှင့်တာဇန်ငင်းမောင်သည်တကိုင်းရရင်ရက်လျက်ရှိ၏သူလည်းဖက်ကခေါင်းပေါ်မှတကိုင်းတကိုင်းကိုကင်ထားသည်ပေါ်ကတိတ်ကိုင်းကိုအပြည့်၍အတိတ်ကိုင်းကိုတဖြည်းဖြည်းရှောက်လိုက်လာလျင်ပြင်စီကိုရှောက်နိုင်သည်ငိမ့်မောင်ကထိုအတိုင်းကြိုးစားသည်ထို့သောသူခြေလန်းတလန်းလန်းလိုက်လျင်အပေါ်တိတ်ကိုင်းသည်ငေါကြမြောက်ကြဖြစ်သွားရာအခြေရင်သွားသည်ဖြင့်ငိမ့်မောင်ရှေ့သို့ဆက်မလျှောက်ရဲလိုက်မတည်သောခိုင်ကလည်းတကြောကြောစင်မဟစင်မဟနှင့်တိုက်တွန်းနေသည်ဒီနေရာမှကျွန်တော်သည်ငိမ့်မောင်ကိုဆွေးရင်စားပြုသည်ငိမ့်မောင်ပြင်စီကိုတလန်းလာမြင်သည်အပေါ်၌အပြုထားသောတကိုင်းကိုလက်နှစ်ဖက်လွတ်လိုက်၍ကိုကိုထိန်းထားပြီးသတိဖြင့်အောက်တကိုင်းပေါ်တွင်မှောက်၍ဖြည်းဖြည်းချင်းတွေ့စင်းတွေ့သွား၍ဆင်းရမည်။ကျွန်တော်ကထုံနီးလန့်ကိုလှမ်းပြုတ်ပြသည်။ကြံရမရသောငိမ့်မောင်ကလည်းထုံနီးကိုပြင်ကျိုးစားရသည်။ကျွန်တော်ကအတင်းတတင်းရရဖြင့်ကြည့်နေကငိမ့်မောင်သည်အပေါ်တကိုင်းကိုလွတ်လိုက်သည်။ဒရိန်တရိုင်ဖြစ်နေပြီးမှကံအားလျော်စွာအောက်တကိုင်းပေါ်ထိုင်ရဖြစ်သွားတော်လဲ။တကိုင်းကိုလှမ်းဖက်သောအခါသူလမောင်းတတိလေးများကသူ့ခန္ဓာကိုယ်ဝဝကိုမနိုင်တော့ကြောင့်တကိုင်းကိုဖက်လျက်ခန္ဓာကိုယ်သည်တပတ်လေကျလာ၏ခြေကုပ်လဲလွတ်လျက်လက်နှစ်ဖက်ဖြစ်သာတကိုင်း၌တွဲလေးလေးဖြစ်သွားလေသူတွဲလေးဖြစ်နေရမှမြေပြင်သည်ကျွန်တော်တို့ခလေးအရက်နှံပြန်းမြမြင်သည်မြင်းမောင်၏မျက်နှာ၌တွင်းမရှိငိုမမဲ့လေးဖြစ်လျက်မြေရင်ဝိုင်းသားနှင့်ကျွန်တော်အားအကူတချင်းဖြစ်ကြည့်နေသည်တကိုင်းကိုတွေ့ထားသောလက်နှစ်ဖက်မှာတဆက်ဆက်တုံနေသည်အလိုက်မတည်သောခိုင်ကအောက်မှနေပြီးလက်ခုပ်တီးကခုံဆော့ခုံဆော့ဖြင့်တာဇန်ကငိမ့်မောင်ကဟုအော်ခေါ်အပင်းနေသည်သူရရင်တာဇန်ကြီးငိမ့်မောင်၏အခက်အခဲကိုကျွန်တော်သိသည်ထို့ကြောင့်အလွယ်ဆုံးသည့်ကိုအကျင့်ပေးရသည်ငိမ့်မောင်လက်ဖြုတ်ပြီးအသာခုံချလိုက်မချရဲဘူးကအမြင့်ကြီးမမြင့်ပါဘူးကအောက်ကျရင်ခြေနဲ့ခြေအောင်မရှိမဲခုံချလိုက်ဟင်းအင်းခုံမချရဲဘူးခုံချပါကွာမကြောက်နဲ့ဟင်းဟင်းအင်းချေကျိုးလိုက်မယ်မကျိုးပါဘူးကွာလက်ညောင်းဝေးပြုတ်ကြမှဇကျိုးလိုက်မယ်ကျွန်တော်မြင်းမြတ်တိုက်သွန်းတော့လေမင်းမောင်ကခုံမချထူခိုက်ခင်ကဝင်ခိုင်ကဝင်အကြံပေးသည်မင်းမောင်တွဲလန်းခွန်ရက်ရှိသောတစ်ပင်အောင်မလဲမကန့်နဲ့အခြားတစ်ကိုင်းတစ်ကိုင်းရှိနေသည်ရင်းတင်ကိုင်းကိုလှမ်းတွေ့နိုင်သောမြေပြင်နဲ့မူပြီးတော့မင်းမောင်ခိုင်လို့သူလုပ်ပါလားကိုကိုလွှဲပြီးနှစ်တန်းပါကိုတလို့အောက်တင်ကိုင်းကိုလွှဲခုပါလားကျွန်တော်ထိတ်လန့်သွားသည်ထို့ကြောင့်လန့်អော်ရသည်ခေကောင်မိမောင်မင်းမလောက်တတ်သေးဘူးရိုးရိုးသာငါပြောတယ်လို့ခုံချကျွန်တော်တားနေသည့်ချားမှခိုင်ကဝင်းမြောက်ပေးသည်ဘာလို့မလောက်တတ်ရမှာလဲလဲလဲလေးလောက်ပါဟာမိမောင်မင်းတာစမဲဟာခိုင်ဘာဖြစ်လို့မြောက်ပေးနေတာလဲခေကောင်မိမောင်မလုံးနဲ့နော်ဟဲအမလီကျွန်တော်စကားမဆုံးဘူးမိမောင်ကအတ်တင်ကိုင်းကိုခိုင်ပြောတယ်လို့ကိုကိုလွှဲရကူယူသည်သူလက်ဖက်လက်ဖက်မှသူလည်းနှစ်ဖက်မှအောက်တန်ကိုင်းစီတို့ရောက်မလားသူခန္ဓာကိုယ်သာမြေပြင်ကိုဝုန်းကနေကြလာသည်သူအနည်းကိုကျွန်တော်ပြေးသားတော့ခါငိမ့်မောင်မှမျက်လုံးငိမ့်မောင်ဤမျက်လုံးများမှပြူး၍အပေါ်သို့လန်နေသည်အတလဲမရှိနိုင်ခိုင်းသည်ငိမ့်မောင်၏ငယ်ရိတ်ကိုတမှုမှုမှုတ်သည်ကျွန်တော်ကအတန်ကြာမှကျွန်တော်တစ်ချိန်နှစ်တန်းပါအပေါ်မှကြတဲ့လူကြီးများလှုပ်ပေးပုံကိုတွားတတိယသည်ခိုင်းသည်ကျွန်တော်ကိုငိမ့်မောင်၏ခြေပြားထက်ထိုင်စေ၍ဖိထားသည်ထို့နောက်မိမောင်၏ဂျိုင်းမမကရှေ့ကိုတွန်း၍ခါချုပ်လိုက်သည်နောက်သို့ဆွေး၍မြေပြင်သို့ပလက်လန်စီလိုက်လုပေးရသည်ဆယ်ချိန်ခန့်ထိုးထိုးလုပေးလိုက်မှလန်နေသောမိမောင်၏မျက်လုံးများပြန်ကျလာ၍အသက်ရှူနိုင်တော့သည်နောက်နောက်တွင်မိမောင်သည်တာဇန်လုံခိုင်းရင်မလုတော့ရိုးသားနှိမ့်ကျစွာမြောက်တော်၎င်းလူရိုင်းဖို့တော်၎င်းဘင်းကြီးမျိုးလုတော့သည်ခိုင်းကြောင့်သ
ဒီလျှင်အချင်းတင်လူမတက်ဖြစ်ခဲ့ရသည့်အကြောင်းကိုပြောပြရမှာဇလန်းအတန်ငယ်ရှိဦးမည်။ထို့အချင်းသည်အိမ်သို့ကိုကိုပြမလာစကူပြန်လာသည့်အခိုက်ခောက်ဖြစ်သည်။ကိုကိုအိမ်ပြန်လာသည့်အကြောင်းကိုကျွန်တော်အထူးတလဲစာဖွဲ့ရေးဆိုရပါမည်။ဆိုထိုက်သည့်အကြောင်းများလည်းရှိသည်။ဒီကြောင်းကအထက်၌ကျွန်တော်ဖော်ပြခဲ့ပြီးသည့်အတိုင်းကိုလိကျောင်းသားပိတ်ကိုလိကျောင်းများပိတ်တော့လေကိုကိုသည့်အိမ်သို့မမှန်ပြန်လာတတ်သည်မဟုတ်။သူဤတမကဆိုရာကြီး၌သာအလုံများနေသူဖြစ်သည်တမကဆိုရာလည်းအပင်နည်းဟုခိုင်ကမမဆိုင်ကိုမေးပြမည်ဟုကတိရှိခဲ့သည်တို့ရရင်မမဆိုင်သာကောလိပ်ကျောင်းပြန်သွားသည်ခိုင်ကမမေ့မည်ထို့ကြောင့်တမကဆိုရာကြီးကလည်းအပင်နည်းဟုခိုင်လည်းမသိကျွန်တော်လည်းမသိကိုကိုပြန်လာတော့ထိုနှစ်တွင်ကျွန်တော်မှမြင်တွင်မမေ့နိုင်လောက်အောင်ထိုးစက်မှုပေါင်းစုံလင်နေသည်တရင်မကြုတ်ခင်လေးအစတော့ထိတ်လန့်ွယ်ကောင်းသမျှနောင်တွင်ကျော်ရွှံပဲဖြစ်သောအဖြစ်အပျက်တစ်ခုကိုကျွန်တော်ကြုံတွေ့ရသည်ဒီနေ့တနိုင်ကျွန်တော်တို့ကျောင်းတက်နေစဉ်နေကင်းကျောင်းတော်တွင်ထိတ်လန့်နေကြစူညင်အဟစ်တန်များနှင့်တန်ကျောင်းခောက်တန်များကြာရသည်ဝီလန်နေသော BOC စက်ဝင်းစီမှအော်အော်မှုတ်တန်များကိုလည်းကြာရသည်မိမိဟုလူအပေါင်းတို့အော်တန်ကိုလည်းကြာရသည်ကျောင်းရှိအတန်းများအကုန်ပြတ်ကကျောင်းသူကျောင်းသားများရောဆရာဆရာမများပါကျောင်းအုပ်သို့ရောက်လာကြသည်အဝေးရှိ BOC ဆက်ဝင်းရှိရာဘက်ကျောင်းမှုဖွယ်ကောင်းသောမိလုံးကြီးများတလိမ့်လိမ့်တလာသည်ပထမတော့မှောက်မဲမဲမှောင်နေသောမိကိုယ်လုံးကြီးများကမှရေးရဲတောက်နေသောမိတယောက်မိလျံများကိုလည်းတွေ့ရသည်မိကိုယ်လုံးများတစတစမှောင်၍မဲ၍လုံး၍ကောင်းရင်တို့တခဲနဲ့သည်မှောင်မဲနေသောမိကိုယ်လုံးတို့ကြားတချီတချီဝင်းကနေရေကနေထိုးတက်လာသောမီးညွတ်မီးဆွေများကိုလည်းမြင်တွေ့ရသည်ဤသူကားမှဤသူစတင်ဒီကုန်မသည်တန်လင်း BOC မီးလောင်လို့တဲ့ဟူသောတည်င်းကိုလည်းဟူသောတည်င်းများလည်းစိတ်ရောက်လာသည် BOC ဆက်အတွင်း၌ဖျောင်းရင်းနေစီတက်စီစတော့လောက်စားအများပြရှိသည်ကိုကြာပူနာဝဖြင့်ကျွန်တော်တို့ကလေးများပင်တည်သည်လူကြီးများ၏ထိတ်လန့်ခြင်းမှမူအထူးပြောဝယ်မလို့တော့မိကိုမနိုင်ရင်တန်လင်းမျိုးရင်းတို့ကူးဆက်နိုင်ဒီလာသည်ထို့ကြောင့်ပြေးသူပြေးလွှားသူများရှိနေကြသည်ကျောင်းရှိကလေးများဂစင်ကလေးမဖြစ်အောင်ဆရာဆရာမများကထိန်းသိမ်းထားကြသည်ကျောင်းဝင်တကားကိုပိတ်သူကပိတ်ကြသည်တို့ရရင်မြောင်များစွာသောကျောင်းသူကျောင်းသားများကိုလက်ထုတ်လှုပ်လာရှိသောဆရာဆရာမများကအလွယ်တကူမနိုင်ကျွန်တော်ဒီခိုင်ကိုစိတ်ပူနေသဖြင့်ကျောင်းဝင်းအတွင်းနှိပ်ပက်ခါရှာသည်ခိုင်တို့သုံးနန်းသားများစုဝေးရာတွင်ခိုင်ကိုမတွေ့ကျွန်တော်သည်ဆရာမထိုအေးမြလှမ်းခုံနေသည်ကိုမမူးပဲဆက်လက်ထွက်ပြေးခဲ့သည်ကျောင်းနောက်ဘက်၌ခိုင်ကိုတောက်သိသည်ခိုင်သည်သူ့ခေါင်းဝင်လေးလင့်ငါလင့်ငါဖြစ်အောင်ခုံပေါက်ပြောင်းနေသည်သူ့အနည်းတွင်လည်းဟုတ်ကြိုင်းဒေဒီအောင်စီဆသောလူစိုးကလေးများကိုတွေ့ရသည်သူတို့သည်လည်းခိုင်နှင့်အတူခုံပေါက်နေသည်ခိုင်နာတွင်ကလျက်ရှိသောငင်းမောင်ကိုလည်းတွေ့ရသည်လူများခုံပေါက်သောအခါငိမ့်မောင်သည်ကြောက်ရွံ့ဖြူလျော်သောမျက်နှာကလေးဖြင့်ငေးကြည့်နေသည်ခိုင်ခုံသောအခါသူကလည်းလိုက်ခုံပေါက်သည်ခိုင်ခေါ်អော်သောအခါသူကလည်းလိုက်អော်သည်တရင်ချွတ်ပြီးဟေးတရင်ချွတ်ပြီးခိုင်ကယူမလေးကဲ့သို့អော်သည်တရင်ချွတ်ပြီးဟေးတရင်ချွတ်ပြီးငိမ့်မောင်ကလည်းလိုက်អော်သည်မိတယောက်မိလျံများဟုံငနေဟုံငနေထသောအခါခိုင်ကအပြန်អော်သည်မိဘန်တွေဟေးမိဘန်တွေထိုအခါငိမ့်မောင်ကလည်းလိုက်អော်ပြန်သည်မီးပန်းတွေဟဲ့မီးပန်းနေထိုတွင်ထိတ်လန့်ပွဲပောက်ခွဲတန်ကြီးကိုကြာရသည်ပထမတော့အားလုံးငြိမ်သာ၏လူမိုက်ဟုတ်ကြိုင်မှမူနေရာမှထွက်ပြေးသွားသည်အတန်ကြီးများတိတ်သွားသောအခါပထမဦးဆုံးအော်သူမှခိုင်ဖြစ်သည်ဖြောင်းဦးတွေဖောက်တဲ့ဟဲ့ဖြောင်းဦးတွေထိုအခါမျက်နာသွေးဆောက်ဖြူရုံနေသောငေးမောင်ကလည်းတနာစွယ်လိုက်အော်ရှာ၏ဖြောင်းဦးတွေဖောက်တဲ့ဟဲ့ဖြောင်းဦးတွေကျွန်တော်ဒီထိုမှမျက်ရည်ရည်များချိန်၌အယူထနေနိုင်သောသူတို့မြောက်ကိုစိတ်မဆိုးစဖို့အထူးစိတ်ဆိုးမိ၏ထို့ကြောင့်ရှေးဦးစားနှိမ်မောင်၏နေရင်ကိုအုပ်လိုက်မိသည်နှိမ်မောင်ဘာယူထနေရလဲနှိမ်မောင်လေးရှာတက်လက်အဖြူသားနဲ့ကျွန်တော်အားပြန်ကြည့်သည်ဘာမှစဉ်းကျင်မပြေခိုင်ကသာကျွန်တော်ကိုလှည့်ကြည့်ကမြင့်မြင့်ရှင်ရှင်ဖြစ်ဆိုသည်မောင်ရေမောင်ရေတင်းချွတ်ပြီးတင်းချွတ်ပြီးကျွန်တော်ကမိုက်ကန်းလာတော့ခိုင်အားပထမဆုံးအချိန်ပြင်းထန်စွာစိတ်ဆိုးမိသည်ကျွန်တော်စိတ်ကိုကျွန်တော်မထိန်နိုင်ဘူးကျွန်တော်လက်သည်ခိုင်နေရစီသို့ရောက်သွားသည်ဒါစင်အဲ့ဒါတရင်ကျုံအဲ့ဒါတရင်ကျုံပြောပြောဆိုဆိုဖြင့်ခိုင်နေရကိုလင်းဆွဲမိအာအာနားပါလဲမောင်ရခိုင်ကြီးတဲ့ကြားမှာကျွန်တော်ဒီကတိရကနေရကိုလှူလိုက်ဒီခိုင်ဆွေဆိုးသွားပြီလားဟုတ်ကျွန်တော်ပြန်ကြည့်မိပါခ
ိုက်မျက်လုံးတွင်မျက်ရည်များဝင်နေသည်ခိုက်မျက်နှာလေး၌ဒေါသအစားဆီယံကိုဟင်းဆိုင်ပြီးသောကလေးတအူး၏ကြောက်ရွံ့နေချမှုသာရှိသည်လာခဲ့လိုက်ခဲ့ကြဖိကောင်ကြီးမမင်းပါကြောင့်နေတာလဲဤသို့ဖြင့်ကျွန်တော်ကရှိကသာသည်ခိုင်းတဲ့ငိမ့်ငိမ့်မှကတို့လေးများလေးများတပွဲနောက်မှလိုက်လာသည်ကျွန်တော်ကျောင်းရှိရောက်တော့ခါကျွန်တော်တို့ကိုလိုက်ရှာနေတော့မြန့်ကိုတွေ့သည်ချီဆက်မိခိုင်ငါကသာလိုက်ရှာနေရဘယ်သွားနေတာလဲငိုင်းကခက်မမာလေးဆိုတော့ခါခိုင်းသည်ကျွန်တော်အားအကူတကြီးနဲ့လမ်းကြည့်သည်ကျွန်တော်ကမိုင်းငိုင်းကိုတီးကြည့်စွာကြည့်ကောက်ကွယ်ပြရသည်မောင်ကခေါ်သားလို့ပါမမမြိုင်မိလောင်ကတပ်ပြနေလို့ငိုင်းသည်ကျွန်တော်အားခိတတွေ့ဝေလေးကြည့်ပြီးထို့နောက်မျက်နှာမှကျောင်းလာ၍နေရနေတော့သူ့လက်သီးဆောင်များဖြင့်ကျွန်တော်အားထုတ်သည်မောင်တိတ်တက်နိုင်နေသီလားစစော့ကမောင်တယောက်တည်းရှိနေတာဆီယမအေးမြလက်ခုံနေတာတော့မမမြိုင်မြင်လိုက်သားပဲနှင်းတော့ခိုင်ကိုကြက်ကြက်အကာအကွယ်ပြီးလူများမခက်ဘူးမောင်ခက်လိမ့်မယ်လက်ဘူးလက်ချက်မိနေတဲ့ဖြင့်နိုင်ငူကျွန်တော်ဗာစင်ကြီးမှမပြီးထိုးချိန်တွင်စိတ်ပူနေတော့မိဘများចောင်းတို့လိုက်လာကြပြီဖြစ်သည်ကျွန်တော်အိမ်မှာကားကိုလည်းမြင်ရ၏နိုင်ကဆိုသည်ဟောမောင်တို့အိမ်ကကားလာပြီလာလာသွားကြမယ်နိုင်မောင်ကလည်းလိုက်ခဲ့ကျွန်တော်ခိုင်နဲ့နိုင်မောင်တို့ဒီနိုင်နောက်မှလိုက်၍ကားစီတို့ထွက်လာခဲ့သည်ကားပေါ်တွင် driver ကုန်ကုန်၌ဖိဖိကိုတိုင်းတွေ့ရသည်ဖိဖိဘေး၌ခိုင်တို့ဖခင်တရားသူကြီးဦးမြဘိုးကိုပါတွေ့ရသည်ထိုအချိန်တွင်ကားဤတို့ကျွန်တော်တို့ចောင်းအောင်ဆရာကြီးအမေရိကန်လူမျိုး Mr. Paul သည်ဆိုင်ရောက်လာသည်ဖေဖေသည်ဆရာကြီးအားကလေးများကိုခေါ်သားခွင့်တောင်းသည်မိမောင်ကိုလည်းခေါ်သားမည်ဖြစ်သည်ဖြင့်သူမိဘများလိုက်လာရင်းပြောပြပြီးရင်မှကြသည်ကျွန်တော်တို့အားလုံးကားပေါ်တက်ခဲ့ကြသည်လက်တွင်ဂိတ်ဝင်းတကားချင်းဖြစ်လာခြင်းဂိတ်အတွင်းသို့ပလိတ်တို့ပြပန်းခတ်ပြီးပြေးလာလှရှာနေသည်ကိုတွေ့ရသည်တန်လင်း BOC ဆိုသည်မှာအင်္ဂလိပ်အရင်းရှင်များ၏အဓိကကုမ္ပဏီကြီးဖြစ်သည်သူစဉ်ကပလိတ်တို့မှလည်းအင်္ဂလိပ်အရင်းရှင်တို့၏စေတီကျွန်ထွန်းတီနွားဖြစ်သည်တန်လျင်မျိုးစီသည်မိလောင်ချင်းမှာအင်္ဂလိပ်အရေးရှင်တို့ခေါင်းကိုစတင်မိလောင်ချင်းဖြစ်၍အင်္ဂလိပ်လက်ပါစီပလိတ်တို့အတွက်လည်းစတင်မိလောင်ခေါင်းမိလောင်ရသည့်နမိတ်ပင်ဖြစ်သောကြီးပင်ကမှကျွန်တော်နားလည်ရသည်တန်လျင်ဘီအိုစီသည်မိလောင်ဒီကိုကျွန်တော်တို့တစ်မျိုးလုံးပြောရှင်းကြသည်မိလောင်ဒီမှာဖျောင်းတိုက်ဟုဆို၏မိလောင်၏ဖျောင်းတို့အရေးပြောစင်းကမြင့်အတွင်း၌ခဲလျက်နေတင်မောတမန်တို့လည်းတွားရမရဟုဆိုကြသည်မိကန်းဆက်ကိုင်းမင်းစုပင်များအကြားမြေနုံနှောင်းတင်များပေါ်တွင်လည်းဖျောင်းပင်များလွမ်းကုန်ပြီဟုဆို၏တန်လင်းမြို့သူမြို့သားများတမကမြေဆက်ရွာဘိုးချုပ်ရွာခရမ်းပကန်းတောင်ကြောက်တန်းသုံးခွမှလူလူသည်ဖျောင်းလာစေကြသည်မြေတွင်း၌ဖျောင်းဆဲရင်တမန်မောက်၏တေကြလာတေကြတဲ့တည်င်းများလည်းကြရသည်ကန်းဆက်နာခိုင်ပင်စုပင်များအကြားဖျောင်းကောက်ရင်မွေးပွေးကိုက်တည်တော်တည်င်းများလည်းကြာရသည်နေ့စဉ်တွင်လူတို့လက်မှပလိတုဖန်စီသိသိရဖန်စီရသောဖျောင်းတို့ကိုတန်လင်ကတဲ့တွင်ပုံထားသည်ဖျောင်းတို့မှာရှုများဖြင့်ရောသည်ဖြင့်နှက်ပတ်ပြန်သခွင်ညက်ပတ်မဲမောင်နေသည်မိတို့ပင်ဆိုစဉ်တန်လင်မြို့အိမ်တိုင်းခြေအောက်တွင်ဖျောင်းပုံများအတိအကျရှိကြသည်တစ်မျိုးလုံးဖျောင်းကြိုကြသည်မင်းမီတော့ဖျောင်းကိုဝင်းလာအောင်သူမဟုတ်ဖြူစင်လာအောင်အမျိုးမျိုးချက်ကြသည်ထိုခေတ်ကတန်လင်းမျိုးအင်းအောင်တိုင်းနဲ့ဖျောင်းချက်ကရိယာအမျိုးမျိုးကိုတွေ့ရသည်ကျွန်တော်မှတ်မိသမျှဖျောင်းချက်ကရိယာများတွင်ဟုတ်ပါအရာများလည်းပါဝင်သည်အရင်မြင်၍အပြားနေသောရေတန်လျှောက်ရေတလျှောက်တစ်ခုရေတလျှောက်ရင်း၌မိဖို့ရသည်မိဖို့တက်တဲ့ရေတလျှောက်ပေါ်၌ဖျောင်းကဲကိုတင်ရသည်ရေတလျှောက်ရင်းမှအပြားကြတွင်သဲနှင့်မိသွေးများကိုကန့်ကန့်ထားပြရသည်အရေးပြောကြဆင်းလာသောဖျောင်းတို့သည်တင်းမိသွေးအကန့်များဖြတ်ကားမိတလျှောက်ဖျောင်းမှကျလာသည်ဖြူသည်ဖျောင်းကဖြူသည်ဝါဒီဖျောင်းကဝါဒီဖြူအောင်ဝါအောင်လုံးကြီးလည်းရှိသည်ဟုဆို၏ဤနည်းကိုကျွန်တော်မမှတ်မိတော့အိမ်တိုင်းထူနီကျွန်တော်တို့အိမ်လဲဖျောင်းကြူသည်ခိုင်တို့အိမ်လဲဖျောင်းကြူသည်ကျွန်တော်တို့အိမ်များမှာဖျောင်းကိုအထုတလဲတော့မကောက်ရ။ဆရာဝန်ကြီးအိမ်နဲ့တရားသူကြီးအိမ်ဖြစ်တဲ့ဖြင့်ကျွန်တော်တို့လိုသောဖျောင်းများကိုခက်အတွင်းရှိဖန်းထားသောဖျောင်းပုံကြီးများမှရသည်။ထို့တည်င်းကျွတ်သည်တန်လျင်မြို့တည်င်းကျွတ်ရာစွန်း၌မိထိန်လင်းဆုံးနှင့်အလပဆုံးအစမ်းကျေဆုံးနှင့်ဖြစ်သည်။ဤသို့ဂုံတုဝိတေသနှင့်ပြည့်စုံသောထိုနှင့်တည်င်းကျွတ်အမိကိုကိုပြန်လာခဲ့သည်။ကိုကိုထံမှတည်င်းကျွတ်ကျောင်းပင်း၌
ပြင်လာမည့်ဆရာရသောအခါမိမိမှာပျော်တပြုံးပြုံးနှင့်ရွှေမဆုံးဖြစ်နေ၏။ဘီရင်အတန်းတွင်ရောက်နေသောသားကြီးပြင်လာမည့်အကြောင်းကိုရှေ့နောက်ခုနှစ်အိမ်ရှေ့ခုနှစ်အိမ်နောက်ခုနှစ်အိမ်လျှောက်ပြောနေသည်။အိမ်ကြီးကြီးသောဖေဖေလင်းတပြုံးတချို့ချို့ရှိနေသည်။ကိုကိုပြင်ရောက်မည်ဆိုသောနေ့၌ကြိုင်လဲပြင်ရောက်လာမည်ကိုကြားရသည်။ထို့ကြောင့်ယင်းနေ့ရောက်သောအခါကျွန်တော်တို့တအိမ်သားလုံးနှင့်အတူခိုင်တို့တအိမ်သားလုံးမှတန်လျင်တင်မော့စိတ်သို့ဆင်းကြကြသည်။ကျွန်တော်တို့နှင့်အတူကားနှင့်စီပါသည်။ဒီစီမှာကျွန်တော်တို့ကားဖြစ်ပြီးနောက်ဒီစီမှာတရားသူကြီးဦးမြဘိုးငှားလာတော့မိတ်ဆွေတို့ရဲ့အော့စတင်မျိုးစားကားဖြစ်ပြီးတင်မောစိတ်တို့6ခရီးပိုင်းတင်မောကြီးစိုက်တော့ကကျွန်တော်တို့အားလုံးပထမတိုင်းအခန်းကိုမျှောကြည့်ကြသည်ပထမတိုင်းအခန်းပြတင်းပေါင်းမှတောက်ပွှန်ရှုံးလဲစွာဝတ်ဆင်ထားတော့ကြိုင်ပြီးလက်ပြနှုတ်ဆက်နေသည်ကိုကျွန်တော်တွေ့ရသည်ကိုကိုကကမင်းတင်မောကြီးစိတ်ခံပြီး၌တင်မောကြီးဒီစိတ်ခံကြီးပင်၌ဆိုင်မီတော့ခါပထမတဲ့အခဲမှဆိုင်ထွက်လာသည်ဆိုင်နှစ်ပါတော့တရေတက်တာကြီးတလုံးနဲ့တန်းတက်တာကြီးတလုံးကိုကုလီနှစ်ဦးကထိုင်လာသည်ထိုအချိန်ထိကိုကိုကိုမမြင်ရသည်ထိုစဉ်ဝန်ထာအားရလှမ်းခေါ်တော့တန်ကိုကြားသည်မောင်ကြီးညီလေးရေကိုကိုဒီမှာကွာကိုကိုအတန်းကြာမှကျွန်တော်တို့အားလုံးနှင်းကြည့်မိသည်ကျွန်တော်တို့ဒီညီတို့မှမမျော်လင့်တော့တင်းမောအောက်ထက်တတိယလိုင်းခရီးတယ်များကြတွင်ကိုကိုကိုတွေ့ရသည်ပြပြရောမမီရောကျွန်တော်ပါကိုကိုကိုဝန်တာအားရစီချူကြသည်မရှိမနောက်မင်းဂျိုင်းဒီဆက်ရောက်လာ၏ကိုကိုဒီကိုလိချောင်းသားဖြစ်၏ဂျိုင်းဒီလည်းကိုလိချောင်းသူဖြစ်၏တို့ရရင်သူတို့နှစ်ဦးအတွင်ပြန်မှတခြားသည်ဂျိုင်းဒီလှပသောစမိတ်ချသည့်ဘီးစရုံနှင့်ဖြစ်သည်ဘီးစရုံထိတ်တွင်တုံးပသောစိန်စရူးတစ်ခုကိုထိုးထားသည်စိတ်အင်းကြီးမှာဘရုံမှာပပလေးဖြစ်၏ခါတွင်ဝတ်ဆင်ထားသောအပြန်မှုရောက်ပိုးပြော့ထမင်းမှာအလုံးလှပ်ပါသည်ဆိုင်လဝဲပက်လက်ဖြံပေါ်၌အနှဲ့ရောင်ကျိုးတက်ရွှေလက်ပက်နာရီလေးပတ်ထားသည်ဆိုင်နောက်ဘက်၌တစ်တာကြီးများထန့်လျက်ကူလီကြီးများလည်းပါသည်ကျွန်တော်ကိုကိုကိုကြည့်ပါအဝေးကပဲမြင်နိုင်သည်ကိုကိုအရက်မှာရှည်ရှည်နှင့်ရင်အုံကြီးမှာကားသည်ကိုကိုစပင်များမှာရှည်၍နှုတ်ပေါ်သို့ရိုင်းရိုင်းကျနေသည်ကိုကိုအပေါ်ပိုင်း၌ပင်နီဖြင့်ချမ်းအပေါ်ဝင်းအင်ကြီးဝထားသည်ကုကုခါရင်မူအနဲ့ရောင်ရောလုံးကြီးဝထားသည်ကုကုပခုံး၌ကစ်ချင်လေးလေးတစ်လုံးမဲထားသည်ဤလေထဲမှာကုကု၏တခုလေးသောပါလာသည့်ပစ္စည်းဖြစ်သည်ကျွန်တော်အနည်း၌ရှိတော့ခိုင်ကမှတ်ချက်ကြတယ်နီးကိုကိုကလည်းတောသားကြီးလိုပဲလှလည်းမလှဘူးကျွန်တော်ဒေါသဖြစ်ခိုင်ကိုလှည့်ကြည့်လိုက်သည်သူရရင်ခိုင်ကိုကျွန်တော်မဖြစ်ရှင်ရကျွန်တော်အနည်းတွင်ရှိတော့ညိုင်ကတူတူလေးပင်ပြောသည်မကူကူကချိုးပါတယ်ရှီစံလောက်ယောက်ျားပီတာတည်းခိုင်ရောကျွန်တော်ပါယောက်ျားပီတာတည်းဆိုတော့စကားကိုနားမလဲပါတို့ရရင်ညိုင်းဒီကိုကိုအကြောင်းအကောင်းပြောမှန်းတော့ကျွန်တော်တဘောပေါက်လိုက်ပြီကာလစီပြီးတွင်ကျွန်တော်တို့နှစ်အင်းတော်ရက်မိနေကြသည်ဒီအချိန်တွင်ကျွန်တော်မှာကိုကိုဤကြီးမားသောလက်မောင်းကြီးများပေါ်တွင်ထိုင်ရက်ကျယ်ဝန်းသောရင်ဝင်ကိုမြည်ပြီးကိုကိုလက်ပင်ကြီးကိုဖက်လျက်သားရှိသည်ကာလစီနှင့်လူပရိသတ်ဆက်အောင်တင်ရေးပြဿနာပေါ်လာသည်ကျွန်တော်တို့ကားကပို့ကြည့်၍ပို့လဲခံရလာပါသည်ဖေဖေနှင့်မေမေတို့၏ဖိတ်ကြားချက်အရဦးမြဘုနှင့်ဇမီးဒေါ်လာရင်တို့ကျွန်တော်တို့ကားပေါ်ကိုတက်သည်ချမ်းရဲလိုက်တက်သည်ကားနောက်ဖုံးတွင်ချိန်တက်တာကြီးကိုများကိုလည်းတင်ရသည်ထိုအခါကျွန်တော်တို့ကပြစ်ကျက်နေသည်ဦးမြဘုကအနိုင်အနေနဲ့လျှော်သည်လို့မောင်းထုံးအောင်ဘေကနေလိုက်မယ်ကိုကိုဒီဘာပြရမမသိကြောင်းနေဤကျွန်တော်ကသာတလဆောင်ဖြစ်သည်ကိုကိုရဲ့ကျွန်တော်ရဲ့မြားရဲ့ခိုင်ရဲ့ဟောဒီကားနဲ့လိုက်မယ်ဒိုလီဆောင်လည်းကျွန်တော်နဲ့လိုက်ခဲ့ဗျာအီတိုဖြစ်အဆက်ဆက်အစဉ်ပြေးသွားသည်ကျွန်တော်တို့လိုက်ပါလာတော့ကားကိုကျွန်တော်အမည်မသိတော့ဒရိုက်ဘာတဦးကအမောင်းလီဒရိုက်ဘာဘေး၌ဒေါ်ဆောင်ကြီးထိုင်သည်ကားနောက်ခန်းတွင်လဝဲဘက်အစွန်ဆုံး၌ကိုကိုထိုင်သည်ကိုကိုဘေး၌ကျွန်တော်ထိုင်သည်ကျွန်တော်ဘေး၌ခိုင်ထိုင်သည်ခိုင်ဘေးလက်ရအစွန်နဲ့ညိုင်ထိုင်သည်ကောင်းမွန်လာစေကိုကိုကမေးသည်မောင်ဒါဟာစိတ်မြမာတွေလားဟုတ်တယ်ခေါ်တာကခိုင်လို့ခေါ်တယ်ခေါ်ရီကမမြမမမြိုင်အေးမြိုင်လို့ခေါ်တယ်ကိုကိုဒီဘာကိုသဘောကျသည်မသိလိုက်လည်လည်လည်ကြည့်သည်ကိုကိုဘာရီတာလဲဩခိုင်မြိုင်ဆိုလို့ပါအမကကြိုင်းနဲ့ဟာဟာဟုတ်တယ်ဟိနာမည်ကတကယ်လားအေးကိုကိုရည်နှင်းဖြင့်ကျွန်တော်ဝမ်းတာအာရဆက်ပြောသည်အမေကိုကိုရနောက်တယောက်ရှိသေးတယ်ခြေတိတ်မှလေးလိုင်းနဲ့ကိုကိုဒီပိုရင်သဘောကျစွာရှိသည်ဟေးဒီလိုဆိုရင်သူတို့မိမရဲ့နာမည်ကတချင်းဖြစ်နေပါရောလားဟာဟာဟာက
ုကုတ်ဒီဘာကုတ်တဘောကြတယ်မသိလိုင်လေးစာဆက်ရည်နေတယ်ဒီထို့နောက်အတက်နေတမနေစသည်ကြိုင်မြိုင်ခိုင်လုံးရေကြိုင်မြိုင်လှိုင်းခိုင်လုံးရေမွေးအတိတ်မမတည်သေးလို့လဲကုကုတ်တချင်းကိုတဘောကြဖြင့်ကျွန်တော်ကလည်းလိုက်စသည်ကြိုင်မြိုင်ခိုင်လုံးရေကြိုင်မြိုင်လှိုင်းခိုင်လုံးရေထို့တော့လိုက်ကန်းမတည်လိုက်ကန်းဆိုမတည်ကျွန်တော်တို့ညီကိုနှစ်ဦးစုနေခိုင်မြိုင်တွင်မြိုင်ဒီပားတွင်ရှက်သွင်းရဲ့လျက်မျက်နှာကိုအောက်ချလာသည်ခိုင်ကမူမခန့်လေးစုနဲ့ကျွန်တော်ကိုမျက်စောင်းနဲ့ထိုးရင်းပန့်ကိုဆွဲစစ်ပြီးထိုးကြောင့်ကျွန်တော်တစ်ချင်း၌စကားအဖို့တစ်ခုပါပါသည်ကြိုင်မြိုင်လှိုင်းခိုင်လုံးရဲ့အဲ့လေအဲ့လေနားလေးခိုင်ရမစိတ်ပါနဲ့အေးပါတဲ့ခိုင်လုံးမှုရဲ့ကုကုပြန်လာတော့ခရိုင်းနေကျွန်တော်အလွန်ပျော်သည်ကုကုရဲ့မရှိသေးပြီးရင်အုပ်ကြီးကကားသည်ကုကုလက်မောင်းကြီးများကလည်းတုတ်ခိုင်တမကကျွတ်သားအပြင်းပြိုင်နေရှိသည်ကျွန်တော်ငယ်ငယ်လူမန်းတိတဆအရွယ်ကလေးကကုကုသည်ကျွန်တော်ကိုသူ့ပခုံးချင်းပေါ်တွင်ထမ်း၍ခြံတွင်း၌ဖြစ်စေတန်ကုန်းပေါ်များ၌ဖြစ်စေလက်ပတ်တောင်းလိုက်ရခြင်းကိုမြင်သက်သည်ကုကုကလက်မောင်းကြီးများကိုစံတမ်းပြီးတော့အခါကျွန်တော်စိတ်ထားခိုက်ကုကုကချဟရဲ့လေဘီတီကိုလည်းကျွန်တော်တဘောကြသည်ညနေစောင်းထမင်းစားတော့ပြီးရင်ကိုကိုဒီဖိဖိနီးတူပင်ကျွန်တော်ကိုပေါမော်တင်ထားပြီးပုံမြင်ပြပြတတ်တည်းကိုကိုပြောသောပုံမြင်များမှာဖိဖိပြောပြသောပုံမြင်များနဲ့မတူချင်ဖိဖိပြောပြသောပုံများမှာထူးဆန်း၍အံ့ဩဖွယ်ကောင်းလျက်မှန်၏တို့ရရင်ကျွန်တော်ကကိုကိုပြောပြသောပုံများကိုမြင်ကြိုက်သည်ကိုကိုဒီကျွန်တော်ကို12နှစ်သားနဲ့ဘုဇုလောက်ကစစ်ပွဲကိုနိုင်အောင်တိုက်သောမင်းရဲ့ကြောစွာအကြောင်းငငယ်ရရနှင့်ရန်သူမြင့်တက်ကြီးဝိုင်းထားဒီကိုမြင်းစီကရှေးဆုံးမှခေါင်းဆောင်ကထိုးပေါက်ထွက်နိုင်စင်းသောတပင်ရွှေတိအကြောင်းလက်သေးချအဲ့ရိုက်တွင်းတော်လေးလုံးဝမတွန်မဲတတ္တိကောင်းသည့်ရှင်ရဲထုတ်ခေါ်ဘရင်နောင်၏အကြောင်းလူတစ်ဖက်ခန့်ရှိသောပင်စီကိုထုတ်ချင်းပေါက်အောင်လှန်ဖြင့်ပြစ်နိုင်သောသူရဲကောင်ပေါက်လိုက်၏အကြောင်းအမြောက်ကြီးများနှင့်တန်တမားရှိသောကလပြူတများကိုဝင်းရင်တို့နှင့်ရိုက်၍အနိုင်ယူကလောင်းပြား၏တများကြောင့်ကိုနားထောင်ရသောအခါကျွန်ုပ်မှစိတ်ဝင်စားရုံမကရှင်းတလက်လက်မန်တကြွကြွဖြင့်ကိုယ်တိုင်စွန့်စားရသည့်အလားခံစားရသည်ယခုတစ်ခါကိုကိုပြန်ရောက်ရ၌ကျွန်ုပ်ကိုပခုံးပေါ်တင်ပြီးသူမလက်ပဲ့နိုင်မင်းရင်ကြောစားနှင့်တပင်ရွှေသည့်အကြောင်းလည်းမပြောနိုင်အိမ်ပြန်ရောက်ပြီးနောက်တစ်နေ့လေကကိုကိုမှာကုကုထန်တို့ကျွန်တော်၏အကူဝန်းများများဖြစ်သောကုကုသိန်းကုကုလက်မြင့်တို့ခေါင်းဆောင်သောကျွန်တော်တို့ကျောင်းမှကျောင်းသားကြီးများလာသည်ကိုလည်းတွေ့ရသည်မြို့ပေါ်မှပင်နီအင်းကြီးဝေး၏မခမောက်ဆောင်းနာသောတခင်ခေါ်သည့်လူကြီးများလည်းတွေ့ရသည်သူတို့တကြလျင်စကားအကြားပြောကြသည်တခါတည်းရန်ညက်နဲ့တီအထီပြောကြသည်တခါတည်းရန်သူတို့နှင့်အတူကုကုမျိုးလေးကိုလိုက်သွားတတ်၏တညတွင်ဆော့ဆော့ဆီဆီကုကုတို့စကားဝိုင်းပြီးသွားသည်ကိုယ်ကိုယ်ဒီမောပန်ဟန်ဖြင့်အညာညာဖြင့်ဆန်တွင်းသို့ဆင်းလျှောက်သည်အချိန်သေးသောကျွန်တော်ကကုကုနောက်လိုက်သွားသည်တင်းကျက်လာဆန်းရဲ့ဖြစ်သည့်ဖြစ်လာမင်းမှထိထိတာနေသည်မျက်မှောင်ကျုပ်ကလက်ကိုနောက်ပြပြီးတစုံတစ်ခုကိုနဲ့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 တွေးရင်းလဲလျှောက်နေသောကိုကိုဒီကျွန်တော်ကိုမြင်သောအခါရွရွပြုံးကြည့်သည်ဒီတိုင်းနေနေမျက်ခုံးမွေးထူထူအောင်မှမင်းနဲ့သောကုကုမျိုးလုံးများမှဘလို့ဆူးရှာတက်ပါသည်သူရရင်ပြောင်းလိုက်တော့ခါမိမိမျက်လုံးများလိုရင်းကြည်လင်ဝင်းလေး၍နှပ်ပါလိ။ဘာလဲမောင်ကုကုကိုထမ်းခိုက်မှုလား။ဟုတ်ပါဘူး။မောင်အိတ်ချင်သေးတာနဲ့ဒါဖြင့်ကုကုကိုပုံပြောခိုင်းမှုလား။ပြောခိုင်းပါဘူး။ကုကုစကားတွေအများကြီးပြောရပြီးပင်မနေတာမောင်တီသားပဲ။ကုကုကနှစ်ချိုင်စွာပြောပြီးကျွန်တော်ကိုလက်ကမ်းပေးသည်။ကျွန်တော်ကလည်းကုကုလက်ကိုလှမ်းဆွဲပြီးကုကုနဲ့အတူခြံထဲ၌ပင်လမ်းတွေ့လျှောက်သည်။အတန်စာငြိမ်နေမိပြီးမှကျွန်တော်ကတည်ကျင်းနေသောအချက်ကိုမြင်သည်ကုကုတတ်မကဆိုတာပါလေကုကုဒီကျွန်တော်ကိုအကြည့်ဆူးချအကြည့်ဆူးဆိုင်ကြည့်ပြီးပြုံး၏တတ်မကဆိုတာအတင်းပေါ်မောင်ရဲ့အတင်းဆိုတာမောင်တည်ရမဟုတ်လားတည်ရပြီးတော့တခင်ဆိုတာပါလေဤချိန်တွင်မူကုကုဒီအလေတကူမဖြစ်နိုင်မဲခိတ္တစဉ်းစားပြီးမှဖြည်းဖြည်းပြောပြသည်တခင်ဆိုတာလွတ်လပ်ရရအောင်လုပ်မယ်လူတွေပေါ့လူလေးရေဆိုတာကိုမောက်ကိုကုကုတခါပြောမှုတာပဲအမေရိကကဂျော့ဝါရှင်တန်တို့ဖိလစ်ပိုင်ကဟိုဆင်းရီဇာတို့အိုင်ယာလန်ကဒီဘလာယာတို့ကျူးစားလာရမျိုးလေအာမောင်နားလေပြီကုကုကတခင်မဲလားကုကုကရှိသည်
ကူကူကတခင်မဟုတ်ပါဘူးကွာဒါပေမဲ့ကူကကူကူလည်းလွတ်လပ်ရေးရအောင်ကြိုးစားနေတာပဲကျွန်တော်ငန်းကြသွားမိပြီကူကူကိုစူးရင်မိသည်လွတ်လပ်ရေးရအောင်ကြိုးစားတဲ့ဒီဘလိုင်းယာတို့ကိုအင်္ဂလိပ်ကဖမ်းပြီးထောင်ချတယ်လို့ကူကူကပြောခုတယ်ကူကူကိုရောသူတို့ကမဖမ်းဘူးလားကူကူဤပြောနေတော့မျက်နှာဒီတစ်ချက်တီးကနေဖြစ်သွားသည်ကူကူကလည်းသူတို့တနည်းဖမ်းရင်ဖမ်းမှာပေါ့ဟင်ဖမ်းမယ်ကျွန်တော်စင်မကောင်းတဲ့တိသားရဲ့ကိုကိုဒီပြောင်းရည်ကအာဖစ်ကားဆိုသည်အဖမ်းခံရတာကြောက်စရာမကောင်းပါဘူးမောင်ရဲ့သူရဲ့ကောင်းဆိုတာဒီလိုပဲခဏခဏအဖမ်းခံရတာပဲကိုကိုစကားကြောင့်ကျွန်တော်အတန်စိတ်ကျဉ်နေသွားသည်ကျွန်တော်အတွေ့နဲ့လည်းကျွန်တော်စိတ်ဖြစ်ကွက်ကိုသဘောပေါက်မိတဲ့ဖြစ်ကိုကိုကပြောပြရာသည်ဟုတ်တယ်အဖမ်းခံရတာကြောက်စရာမရှိပါဘူးဖမ်းရင်လည်းကိုကိုထောင်မချနိုင်ပါဘူးကိုကိုဒီအံ့ဩတရားဖြစ်ကျွန်တော်ကိုကြည့်လေဟေးဟုတ်လားဘာဖြစ်လို့လဲဟုတ်မေဒီဟုတ်တယ်ကိုကိုထောင်ကြနိုင်ဘူးဘာဖြစ်လို့လဲဆိုတော့ထောင်ကိုဘဘဦးမြဘူးကြီးကဒါချထောင်ကိုဘဘဦးမြဘူးကြီးကဒါချတာသူကတရားသူကြီးလေခိုင်တော့ဖေဖေခိုင်တော့ဖေဖေကဟောကိုထောင်ချမှာမဟုတ်ပါဘူးအန်အောနေရမှာကိုကိုဒီကျွန်တော်စကားကြောင့်သဘောကျပြီးအ aya ပါရရှိသည်အေးအေးဟုတ်တယ်ကွာခိုင်တော့ဖေဖေကတော့ကိုထောင်ချမှာမဟုတ်ဘူးဒါပေမဲ့ခိုင်မကြိုင်ကတော့ကိုကိုကိုတိတ်ထောင်ချခြင်းပါကိုကိုကိုမမကြိုင်ကထောင်ချခြင်းနဲ့ဟုတ်လားမဖြစ်လို့လဲကိုကိုကိုမုန်းလို့ပေါ့ကွာမမကြိုင်ကကိုကိုကိုမုန်းတယ်အော်နေပါဦးမုန်းတတိယပြီမမကြိုင်ကမောင်ကိုပြောပြတယ်ကိုကိုကကြောက်စရာကောင်းတယ်တဲ့ဟုတ်လားဒီတော့မောင်ကဗာပြန်ပြောလိုက်တယ်မောင်ကပြောလိုက်တာပေါ့ကိုကိုကကြောက်စရာမကောင်းပါဘူးလို့ကိုကိုအကြောင်းသိရင်ကိုကိုကိုမမကြိုင်ချစ်သွားမှာပဲလို့ကူကူဒီအလွန်သဘောကျဟန်နဲ့အော်ယူသည်မကျင်တော့ကျွန်တော်ကလာဆင်နေသည်မမဆိုင်ကကိုကူကိုဘာလို့မုန်းရတာလဲမုန်းမှာပေါ့ကွာဆိုင်ကဆိုရှယ်ရီတက်တယ်အဲ့ဒါအစည်းအဝေးတစ်ခုမှာကိုကူကဝေဖန်ဖို့လို့သူနဲ့ကိုကူနဲ့စကားများဖို့လေဝေဖန်နေဆိုတာဘာလဲဝေဖန်နေဆိုတာမကောင်းဘူးလို့ပြောတာပေါ့ဆိုရှယ်တက်တာမကောင်းဘူးမကောင်းတဲ့ဆိုရှယ်ကိုမမဆိုင်ကတက်တယ်အဲ့ဒီဆိုရှယ်ဆိုတာကဘာလဲဘာလဲဒီစင်းနဲ့ကိုကိုကအစ်စ်မရှင်ဟန်တုံးတိတိနဲ့ပြေးသည်ဆိုရှယ်တက်တယ်ဆိုတာကမင်းကြောထတာနဲ့နာလို့ခေါ်တယ်မှတ်ထားပါရှင့်ကိုကိုစကားမဆုံးမလိုက်မဆုံးလိုက်ရခင်မမျှော်လင့်တော့အတန်ကိုကြားလိုက်ရသည်ကျွန်တော်တို့ရဲစကားပြောနေသည်မှာခိုင်တို့အိမ်ဘက်ခြံစနားတွင်ဖြစ်သည်ကျွန်တော်တို့လေ့ကြည့်လိုက်တော့အခါတစ်ဖက်ခြံတွင်ဒေါသထွက်နေတော့စိုက်ကိုတွေ့ရသည်ကိုကိုမျက်နှာမှတည်ကြည်သားသည်သူ့ရောင်တွင်မတုံလို့ဗဇက်မသာအော်စကလုံးထွက်သွားသည်ဒီမှာရှင်ဘာတွေပြောနေရလဲဆိုင်ကဒေါသကလေးပြင်နေပြီဗျာရှင်ဦးကြောင်ဆောင်လို့မနေနဲ့ဆွတ်ဆွတ်ကဖပြောရတယ်ထိုကကိုကိုကတာယာပြုံးလိုက်ပြီးထို့နောက်အေဂျင့်စာပြင်ပြီးဆွတ်ဆွတ်ကသူပြောတာရှင်သားပဲခမရလေးကြားရောက်ဖို့ကိုကိုကအေဂျင့်စာပြင်ပြီးကမှဆိုင်ဒီပို၍ဒေါသထွက်သွားသည်ရှင်တော်တော်စော်ကားတဲ့လူရှင်စကားကိုရှင်ပြန်ရုပ်သိမ်းမှာရောခက်ပါပြီခင်ဗျားကိုကျုပ်ဘာမှမစော်ကားရသေးပါဘူး။ဒါစော်ကားတာမဟုတ်လား။မိမတယောက်အချောင်းကိုနောက်ွယ်မှာမဟုတ်ကဟုတ်ကတွေပြောနေတာ။ကျုပ်ကကိုယ်ရမှာပြောတာမဟုတ်ပါဘူး။ကျုပ်ချန်နဲ့ကျုပ်ကကျုပ်ပြောတာအမိပါတာမိနားထောင်ဖို့ကြားတော့လည်းမတက်နိုင်ဘူး။ပြီးတော့မဟုတ်ကဟုတ်ကပြောတာမဟုတ်ဟုတ်တာမှန်တာကိုပြောတာ။ဒီချိန်တွင်ကျန်ဒီဒေါသကိုမထိန်နိုင်ဟန်ဖြစ်ကိုကိုကိုဒစုံတစ်ခုပြည့်ရင်တစ်ဖက်ချက်မှကူးလာရန်ပြင်သည်တို့ရရင်ဘိုးမမကလည်းဒေါသတိတ်ကြီးတာပဲဟုတ်တမ်းမြင့်တန်ကြလိုက်ရသည်ကျွန်တော်လည်းယခုမှစိတ်နောက်ပါမှမြိုင်ကိုတတိပြုမိသည်မြိုင်ကစိတ်ကိုဆွဲထား၏မြိုင်ဆွဲထားသဖြင့်ဘိုးဒေါသထွက်လာသည်အတန်လေးများကလည်းတုံ့ရန်လာ၏ရှင်ရှင်တိတ်လိုပါပါတယ်လူချင်းလူကောင်တာတမိဖြစ်ပြီးနှမချင်းမစားဘူးစံဒီဆစ်ဆွေခုံနေသည်နောက်ဆုံးစကားရက်များ၌ဒေါသတန်နှင့်ငိုတန်ရောရောနေ၏။လာရောက်နေစိတ်မျက်လုံးများ၌လက်နေသောမျက်ရည်များကိုလည်းမြင်ရသည်။ဘာကြောင့်မသိကိုကို၏ဟန်မူရသည်ရွှတ်ကြပါသည်။တန်များလည်းပြုတ်ပြောင်းသွားသည်။ခင်ဗျားချုပ်ကိုဒီလောက်ပြောရရင်စိတ်ကျဉ်တဲ့ခုတင့်မိတဲ့။ခင်ဗျားစိတ်မကျဉ်တဲ့ဒီဘူးဆိုရင်စစောရုံကခင်ဗျားကြားခဲ့ရတဲ့စကားကိုခင်ဗျားတမင်ကြားပါစေလို့ရည်ရွယ်ပြီးပြောတာမဟုတ်ဘူးဆိုတာတော့တော့ကျုပ်တောင်းပန်နိုင်တယ်။ကိုကိုကအေးချမ်းတည်ငြိမ်စွာဖြင့်ပြောနေသည်။ဆိုင်ဒီဘာမှပြမပြောပဲအန်လေးကိုခဲ၍စိုက်ကြည့်နေသည်။ကိုကိုကသာဆက်ပြော၏။လူချင်းလူကောင်းသားသမီးဖြစ်ပြီးဆိုတဲ့စကားနဲ့ကျုံချောင်းခမည်းကျုံမိဘကိုတွဲဝိုင်းအပြစ်တင်တာအတွက်တော့
ချုပ်ဝင်နေမိရင်နှမချင်းစာနာမှုအတွက်တော့ချုပ်ရှင်းပြပါရစေ။ချုပ်နှမချင်းအားကြီးစာနာတတ်တဲ့ကျောင်းလုံးကခမည်းကိုဝေဖန်မိတာလဲနှမချင်းစာနာလုံးလို့ပဲကျုပ်စေတနာဟာခမည်းတို့အတွက်ဝေဒနာဖြစ်ရတာတော့ကျုပ်စင်ကမူခုခုအတန်းမှလင်းနဲ့ကြည်လင်သမျှကိုဟဲအမူယာမှလည်းခံရနေ၏ကျွန်တော်ကကြိမ်ပါပြန်ပြောမည်နည်းဟုနားထောင်နေမိသည်တို့ရရင်ကြိမ်ကဘာမှပြန်မပြောခစ်ထွက်တဝေငိုင်းကြည့်ပြီးနေပြီးနောက်မျက်နာကိုလက်ပွားဖြင့်အုပ်ကထွက်ပြေးသွားသည်လင်းကမူရက်ကြံရေးပြီးကိုကုတ်ကိုစိုက်ကြည့်နေသည်ကိုကုတ်ကမျက်မှောင်ကျုပ်ပြီးမျက်အားလှမ်းကြည့်သည်သူကမြိုင်းဒီအတာရပြောမိစကားဆိုသည်ကိုကုတ်ကိုမြိုင်းတိတ်အားနာလာပြီမမချိုင်ကလေးတိတ်ဒေါသကြီးတက်တာမမချိုင်ကိုစိတ်မဆိုးနဲ့နော်ကိုကုတ်မျက်နှာ၌ကြည်လင်သောအပြုံမြိတ်တို့ပြန်ပေါ်လာသည်မြိတ်ကိုစကားပြန်ဆိုသောကိုကုတ်အတန်၌ချင်နာမှုပြေဝနေသည်ချိုင်ကိုကိုကုတ်စိတ်မဆိုးပါဘူးကိုကုတ်ကလည်းနည်းနည်းလွန်လာတယ်ကိုကုတ်ဒီဘန်ကိုသဘောချနေမသိတစ်ချက်ရီလိုက်မိသည်ဟုတ်တယ်ကုကုလန်သွားတယ်အမေကဟိုဒီမှာအမေးမြန်းထူတာနဲ့ကုကုပစ္စတဲ့တွေ့ကြရလျှောက်ပြောလိုက်တာကျိုင်ကိုစော်ကားတယ်လို့ဖြစ်သွားတာပေါ့အင်းလေကုကုကတောင်းမှလိုက်တယ်ဆိုတာကိုကျိုင်ကိုပြောပြလိုက်ပါအိုးကုကုကတမင်ပြောတာမဟုတ်ဘဲမြိုင်လဲကြတာပဲစူရှယ်တက်တာဟာမကောင်းဘူးလို့တင်းစားနဲ့မဂဇင်းတွေမှာမြိုင်ဖက်ပူတယ်ဘာလို့မကောင်းတာလဲကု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 အခက်တွေ့ပြီတင်းနေစစောကကျွန်တော်အမေးမြန်းထူသည်ဒီခုကမြိုင်ကလာပြန်ချီပြီခိုင်လာလင်းပုတ်ခတ်ပြီကျွန်တော်ဤတို့အောင်းမိနေစဉ်မိခိုင်တယောက်ပေါ်လာသည်မောင်ရင်မမဆိုင်ငုံနေတဲ့တော့ငုံနေတယ်မဖြစ်လို့လည်းမသိဘူးဤတို့အောင်းရင်ခိုင်နေကျွန်တော်တို့အနီးတို့ကပ်လာတယ်မြိုင်ကမိခိုင်ဘာအောင်းနေတာလဲတူတူဟုတတ်မြစ်ထားသည်ခိုင်ဒီလေးတန်းတော့တိုးလိုက်သည်ကျင်းနဲ့ဟန်နဲ့မကျင်းနဲ့ဟန်နဲ့ဆက်၍မိသည်မမဆိုင်ကဘာလို့ငိုသွားတာလဲငိုသွားတာပေါ့သူ့ကိုဒုကိုကိုကဆုံးမလွတ်လိုက်လို့ဘာဖြစ်လို့ဆုံးမလွတ်လိုက်တာလဲဆူရှယ်တက်လို့တဲ့ညီငါရေတော့လဲကိုကိုကကျွန်တော်ကိုလှမ်းမယ်ဒီမောင်ကလည်းဘာလို့ရှောက်ပြောနေရလဲတော်တော့ကျွန်တော်ကမစက်ကလေးပြေးလိုက်ဒီခိုင်ကမူသူ့မျက်လုံးဖြူးဖြူးကြည်ကြည်လေးများဖြင့်ကိုကိုကိုခြေစုံကောင်းစုံကြည့်ပြီးထို့နောက်အန်အုပ်ဝဲကောင်းသောစကားကိုဆိုသည်မောင်ကိုကိုအရက်ကအရွှေကြီးပဲတော်ပဲလာတာတဲ့သူစီတိုးတန်းကစားကြအောင်ဘေးဒုနှစ်ယောက်တည်းဘေးကစားလို့ဖြစ်မလဲလေးယောက်တောင်ရှိသားပဲမောင်နဲ့မမမြိုင်ကတစ်ဖက်နေခိုင်နဲ့ပြီးတော့အခိုင်နဲ့စကားကိုဆောင်းအောင်မပြောဘဲကုကုတီတို့မဆက်ပြပြသည်ကုကုတီနှစ်နှစ်ချင်းချင်းရည်ဒီမြိုင်ကမူတဲဒီကမလေးကလည်းဟုဆိုရင်ခိုင်ကောင်းကိုလှမ်းဖို့တီကျွန်တော်စိတ်ထဲနဲ့လည်းပြောလာသည်အကြံတစ်ခုလဲရရပြောပြမိသည်ဒီလိုလို့မင်းပြီးရင်တော့တွန့်တိကြရအောင်ကိုကိုကိုမောင်ဒီတစ်ခေါက်ဘာမှမတိပြရသေးရဘူးနော်မောင်စစ်တမရကိုတိတက်ပြီးခိုင်းမောင်ကိုကိုလည်းပီယန်နိုတိတက်တယ်ကိုကိုလည်းတိပြရမယ်နော်လာလာလာကျွန်တော်ကကိုကိုကိုဆွဲသည်ခိုင်းကမြိုင်ကိုဆွဲခေါ်သည်နောက်ဆုံးတော့ကျွန်တော်တို့လေးဦးစလုံးပီယန်နိုဘီးကိုရောက်လာသည်ကျွန်တော်ကစစ်တမရကိုပပျိုးတိပေးသည်အခြားဆိုတတ်သူမရှိသဖြင့်ကိုကိုပင်လိုက်ဆိုပေးရသည်ထို့နောက်ခိုင်ကလည်းကျွန်တော်တက်ပေးထားသဖြင့်ရနေသောတီတာကျူးကိုကြည့်ပြသည်ကိုကိုအလှရောက်သောအခါကိုကိုကမြိုင်ကိုလှမ်းမိသည်မြိုင်တချင်းဆိုတက်သလားမြိုင်ဒီရှက်ပြုံးလေးဖြစ်ပြန်ဖြစ်သည်ဟွန်းမြိုင်တချင်းဆိုတက်ဘူးကိုကိုကဘာမှပြန်မပြောတော့ဘဲပီယန်ကိုပီယန်နိုခုံလိုက်ဝင်ထိုင်သည်ကဲမကိုကိုဘာတီးရမလဲဟိုတချင်းလေးဟိုနည်းကကားပေါ်မှာကိုကိုဆိုတဲ့တချင်းလေးပြပြတီးရတော့မောင်ကြားဘူးလေမောင်လိုက်ဆိုတတ်တယ်မတိတတ်သေးဘူးကိုကိုတီးမောင်ဆိုမယ်ကိုကိုတီးထိုချိန်ကတိမ်မြုပ်နေ၍ခစ်ပြမစားသေးသောမြိုင်တပုတ်ကိုတီးသည်ကျွန်တော်ကလည်းကောင်းစွာမပိုင်နိုင်တော့လဲတက်နိုင်သမျှလိုက်ဆိုသည်ကျွန်တော်အကြိုက်ဆုံးအပိုင်မှာဒီနေ့ကကိုကိုဆိုပြသည့်အတိုင်းပင်ဖြစ်သည်ဤနေရာကိုအတိကဆက်၍အတော်ကမြူသည်ကျွန်တော်ကလည်းမြင့်မြင့်ရှိရှိပဲဆို၏။ကြိုင်လိုင်းခိုင်လုံးရဲ့ကြိုင်မြိုင်လိုင်းခိုင်လုံးရဲ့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 မွေးပြပြရှင်းရှင်းဒီဆိုတည်မည်သဖြင့်အချိန်ကုန်၍ကုန်မမည်မြင့်အတန်းနှမမြိုင်တို့ခိုင်တို့ကအိမ်ပြန်ကြသည်ကျွန်တော်နှင့်ကိုကိုကသူတို့ကို
ချမ်းစည်းအုပ်ထိပ်လိုက်ပို့သည်ကျိုးချဝင်းပဲရောက်မှမြိုင်လီတမင်လေးပြန်လှည့်ကြည့်ရင်ပြုံးပြလက်ပြနှုတ်ဆက်သည်ကိုကိုကလည်းပြုံးရက်မြိုင်ကိုပြန်လက်ပြသည်ကျွန်တော်မျက်လုံးများသာခိုင်တို့အိမ်ပေါ်ထက်ထိစီရောက်သွားသည်အိမ်ပေါ်ထက်ကလေးစီမှခန်းစီသည်ရွတ်တရလှရှာသွားသည်ခန်းစီကြသည်မှမြန်တော်လဲခန်းစီနောက်ကွယ်၌ပုံးကွယ်ပြောက်သွားသူကိုတစ်တစ်ကွယ်ကွယ်မြင်လိုက်ရရင်အချိန်ရသည်ခန်းစီနောက်ကွယ်၌ပုံးရှူပြောက်သွားသူမှာစိုက်တာပင်သည်